ကိုနဲ့စစ်သက်ပေါ်လာဖျားရှင်းရပါဆိုင်လို့လေဟဲနင်မသိဘူးဟာလားသိချင်လို့ရှိရင်နင့်ဘေးနာအကောင်တောက်ခိုင်အောင်မဲကြည့်လိုက်လေဘာဖြစ်လို့လာဖြတ်တာလဲလို့နင့်ဘေးနာအကောင်ကလေငါ့ကိုလေချစ်လာပါရဲ့ကြိုက်လာပါရဲ့မရရင်သေပါတော့မယ်ဆိုပြီးတော့ချစ်ရေးဆိုခဲ့တာအဲ့ဒါကြောင့်မလို့နင်တို့စစ်သက်ပေါ်ငါလာဖြတ်တာဘောကောင်မရဲ့ဟောစိတ်ကိုဒီပေါ်လေးရှောက်ပြောနေတာလေဟာရက်တဲ့ကွာလေလူကြောက်မှာမကောင်းကြောက်ပါမယ်အရက်ကကြားလို့မကောင်းဘူးပဲငါကြားလို့ကောင်းတယ်လေနင်ငါ့ကိုပြောခဲ့တယ်လေစီးသမျှစီးစိမ်နဲ့ငါ့ကိုတင်တောင်းပါမယ်ဆိုအရှက်မရှိနင်ပြောခဲ့တာလေမင်းသွားပြီလားအမလေးနင်ပြောခဲ့တဲ့စကားတွေကိုငါမှအဟုတ်မှတ်ပြီးတော့လေချစ်တယ်လို့ပြောရင်ကောင်းမလားမချစ်ဘူးလို့ပြောရင်ကောင်းမလားမချစ်ဘူးလို့ပြောရင်ကောင်းမလားချစ်တယ်လို့ပြောရင်ကောင်းမလားဆိုငါမှညာတိုင်းစဉ်းစားလိုက်ရတာအခုချစ်ပါတယ်ဆိုတဲ့အပြေလေးကိုပေးတာနေကြပါနင်ကဒီကောင်ကလည်းစဉ်းစားရသလားတောက်ခိုင်ရဲ့အော်ဒီမှာ तू ကရှုပ်အဖြစ်ပဲတောက်ရသေးရလေရှင်ကသူ့အဖြစ်တော့ပြန်မပေးရသေးဘူးဒီမှာရှင်ကသူ့အဖြစ်ပြန်ပေးပြီးပဲထားပါတော့ရှင်က तू ကလက်ထရသေးမှာမဟုတ်တာရှင်ကဘာကိစ္စနဲ့မှဒီမင်္ဂလာဘလက်ထက်တာအကြောင်းမရှိရပြောပလိုက်တယ်ပြောပလိုက်ကြည်စမ်းရှုပ်စရာကောင်းလိုက်တာတဲလေတဲ့ဟဲ့ကောင်နင်ယောက်ျားမဟုတ်ဘူးလားနင်ငါ့ကိုပြောခဲ့တဲ့စကားနဲ့နင်မဲ့သွားပြီလားနင်ယောက်ျားမဟုတ်ဘူးလားတောက်ခိုင်ရဲ့ယောက်ျားဟဲ့ဒီမှာယောက်ျားမလို့မိမယူတာပေါ့ဟဲ့နော်တဲလေးနော်ဟာတဲ့ကိုရတဲ့တဲလေးအတီးဆုံးအမလေးယူစရာကောင်းလိုက်တာယောက်ကလည်းအဖိုးရွယ်အဖေအောင်များကိုတဲ့ဟိုရတဲ့တဲလေးနဲ့အရာကတော့ကြားလို့မကောင်းကြသေးရဲ့လားအရှက်မရှိတဲ့ဒီနှစ်ယောက်ကလာကြည့်ကြပါဦးတော့ဒီမှာတခြားသူတွေစားလို့ကောင်းမကောင်းကျမတော့ကောင်းတယ်ကျမတို့ရဲ့မင်္ဂလာရှူနေတဲ့အချိန်တော့ရှစ်လာပြဿနာရှာတာကြောက်အောင်မရှိဘူးရှစ်ပြန်လိုက်ရင်ကောင်းမယ်မပြန်ဘူးဘယ်တော့မှမပြန်ဘူးနင်တို့ရဲ့စိတ်ဆက်ပွဲကိုမဖြစ်ရမချင်းငါမပြန်ဘူးကောင်မရဲ့စိတ်ကိုဘာလဲဒီမှာနှစ်ဦးနှစ်ဖက်သဘောတူပြီးလုပ်တဲ့စိတ်သက်ပွဲနေဘယ်လိုဖြတ်မှာတော့ပြောသားတောက်ခိုင်နင်ကငါ့ကိုစိတ်ခေါ်တယ်ပေါ့ဘယ်လိုဖြတ်မလဲဆိုတာနင်ကသိချင်တယ်ပေါ့သိချင်ကြည့်လိုက်လေဘယ်လိုပြောဖြတ်တယ်လဲဆိုတာဟုတ်ပါလေပြောရတော့မယ်ဟိုးရင်စပထမကတော့ရင်ဆိုတာကတော့လက်ဦးကတော့နံပါတ်1ငါတော့ပုံမလေးငါမေးတော်လာနဲ့ပေါက်စုပ်ကိုဘောလုံးကန်နေရောင်းမမြင်းစီထွက်တဲ့လောက်ပါချင်းညိုရဲ့နင်ကလဲဆိုတာယိုးလိုပါမီရဲ့သူကဘလို့မီချက်လိုက်တာအမေမချက်ပေးမယ်လေဟိုရီယာကျုပ်နေခတ်တယ်ဗျာနေခတ်တယ်အမလေးပို့ပြီးတော့ငိုးလို့ကောင်းအောင်ရွာသားရေတက်အော်ချင်းညိုရဲ့ငါတော့ရောက်ကုန်ပါပြီနင်ဘာလို့ရှောက်ကြောနေရလဲနေစမ်းမနင်တို့နှစ်ကောင်လုံးငါမေးစမ်းပြဆိုငါဟာငါတုတ်ခိုင်အောင်မကျင်တဲ့လို့ပွဲသွားကြမ်းနေတဲ့အချိန်မှာနင်တို့နှစ်ကောင်ငါဘာလို့လာဆွဲတာလဲပြောစမ်းမဆွဲလို့ရမလားမကြီးပြောပါဦးကျွန်တော်ဒီပါကိုသိက္ခာနဲ့ကိုရက်တည်နေတာဘယ်လိုရှက်ဖို့ကောင်းလဲငါကမကြီးမူယူပြီးသူများအိမ်မှာသွားတယ်မူလာကမူလာဟုတ်ပါတယ်ဦးရောမူယူတာကဦးရောနော်ပြောရတယ်ရှိရတယ်လာတော့မင်းရောဘသူပါလုံးလိုက်တယ်ပြောတယ်ဘသူပါလုံးလဲတရွာလုံးနဲ့ကျေပြီဗောကျေကြီးဖြစ်ပြီဗောကျေတော့ဖြစ်ကုန်ပြီအမလေးဆက်တာဗျာဆက်လိုက်တာဗျာဆက်တာကောင်းတယ်ပြောတယ်ကိုတရွာလုံးကနေဘာလုံးလဲပြောကောင်းမရှိနဲ့ဘာလုံးလဲဝိုင်းထိုးတယ်ကျေပြီဗောဘာနဲ့ထိုးလာလဲငါတတိယဘာနဲ့ထိုးလိုက်ကြတာလဲမျက်စောင်းနဲ့မျက်စောင်းနဲ့ထိုးလာအဲ့ဒါကိုပြောစရာလားပြောတော့မယ်
ဘာလို့ပြန်တော့တို့ကနေ ဘာပြရမှာအမေကြောင့်ပေါ့ ငါကြောင့် ဟုတ်တယ်လေအမေကဟိုဒုက္ခိုင်းဆိုတဲ့အိမ်ရှိမှာဟိုတလိုက်ကြောင့်ပါဝုန်းတယ်လေအမေ မ ရဲ့ ဖြစ်တော့ဝုန်းတာမဖြစ်တော့ အဲ့တော့တရားလုံးကသမီးကိုလက်ဆောင်နဲ့တူပြီးတော့ပြောကြတာပေါ့အမေရဲ့ မလေးဟဲ့ဒုက္ခ ဟိုအရင်တော့ဆိုရင်သမီးကဟိုရီရောမှာတရားလုံးကသမီးကိုလေးစားကြတာအမေရဲ့ခေါင်းဆိုပြီးအခုတော့လေအမေကသမီးရှက်တဲ့သူနေပြရပြီအမေသမီးကနာပဲနာပထမမသိတော့သမီးရှက်တယ်သမီးရှက်တယ် လောက်လိုက်တော့သေရောမယ် တော့ကပြင်းနေမှာတော့ဒီမှာ ဟေးခလေးရောမလုံးနဲ့ခလေးပြောတာမှန်တယ်သူရှက်မယ်ဆိုလဲရှက်တယ်တော်တော်ရှက်တယ် အမေကောင်းတယ် ရှက်တယ်ရှက်တယ်တလုံးမပဲတလုံးမ ဘာကတမျိုးအခုတော့မပြော ဝိုင်းဟေးဝိုင်းဟာ တမျိုး မဲ တမျိုးဘာလဲ ကိုရိုလေးစားတယ်သဘောပေါက်အာကိုကြီးတမန်နော်ကိုကြီးတမန်ကိုကြီးညီမချစ်ကိုရကိုရညီရတယ်ကိုကြီးအဲ့ဒါကိုနဲ့ချမ်းမင်းနဲ့ချမ်းမလားလို့ချမ်းရအဲ့ဒါညီရတော့ကိုရတမန်နဲ့တောင်းမပါလေတောင်းမနေတောင်းမပါလေအာတောင်းမနေဘယ်လိုလဲအာကိုကြီးညီကြနော်ကိုကြီးအဲ့ဒါနော်ကိုကြီးအဲ့ဒါကိုကြီးအဲ့ဒါကိုကြီးရအဲ့ဒါညီဘာပြူညီရတော့ဖြောင်းနေတော့ရအဲ့ဒါအလိုတောင်းမနေ ရွှေမြက်လုံးနဲ့ပြုံးတဲ့သခင်မြမျက်လုံးနဲ့ပြုံးတဲ့သခင်ပြုံးရင်လည်းကြောက်ခံတော်မူပါရင်ယူလည်းကြောက်ခံတော်မူပါကိုပြင်းရှင်လည်းခြေပါဆယ်ပြင်းရှင်လည်းခြေပါဟောဒီကတနင်္လာသားလေးမောင်တုတ်ကြီးနဲ့အင်္ဂါသမီးလေးမသေးကျဲတို့ကနေပြီးတော့မမေ့မလျော့မပေါ့မဆပဲကြော်လေးကြော်မင်းလေးပါတို့ကိုဟောဒီကကြက်ကြော်ရေပလင်းများနဲ့ဆက်တာတော်မူပါတယ်အာဘာရိယာသုံးဆောင်တော်မူပါဖျား ကိုရီတော့လာတာပဲသူစားလိုက်တာအားတော့လေးတော့ချူဝါဟာမလေးကွာမဝီတော့ဦးလေးဘာတော့လာလဲဒီရရပြီမလေးချက်ကွာမြမီတော့ဒုက္ခပဲဘာလို့လဲ ဒီကိုလေးကငါနဲ့ပြောမယ်ကတော့ဘာပြန်ပေးလဲဘာပြန်ပေးလဲဘာပြန်ပေးလဲMake jump, I'm better take jump, soja kacha, I'm better take jump, soja kacha, go sway she the nya, in the ma no cha, so ga ya nya. ညကလေးကမပြန်မနဲ့အခုထိတောင်းကြနေတဲ့ဇမင်းသားယူတဲ့ကွာအခုထိတောင်းကြနေတဲ့ဇက်ယူတဲ့ကွာဟဲ့ကောင်ဇက်ယူဇမင်းသားယူဘယ်လိုလဲဟာဟဲ့ကောင် ကိုတုတ်ခိုင်းကျမကိတ်လာတော့မှကျမကိုစိတ်လို့လာမခေါ်နဲ့ခေါ်ရဲခေါ်ကြည့်အဖေနဲ့ပြေးပါပြီဟဲ့ပြေးပါပြီအော်လေးပြေးပါပြီဘယ်လိုဖြစ်တာလဲဘယ်လိုဖြစ်လာကြတာလဲဘာရမ်းမတာကောင်းနေဘာရမ်းမတာကောင်းနေဘာဖြစ်နေကြတာလဲလာရိုးတယ်မရအော်လေးပြေးပါပြီ ဘာပြရမှာလဲအမေမောင်ကသမီးကိုချက်ခွဲတယ် ဘယ်လိုချက်ခွဲတော့ ဘယ်လိုချက်ခွဲရမှာလဲသမီးကလေဟိုရွာထိကနကုန်းမှာပထန်းကူတော်ကြီးတောက်ပွဲကျင်းနေတာအဲ့တော့လေအကုန်တောက်သွားတယ် အကုန်တော့သွားတယ်ဝါတာလိုက်တာကိုတော့ကိုတိုင်းကောက်ပြီးတော့အကုန်လုံးတောက်သွားတော့လိမ့်ပြန်လှလိုက်တာအေးလိမ့်ပြန်လှ ဘယ်လိမ်ညာလာမှာလဲအမေရဲ့တောက်သွားတာအမေမောင်ဟောဒီငမူး ကြည့်သားနေကဘာဖြစ်လို့တော့သွားတာတော့ ပြင်းပြင်းနဲ့နေ ဟုတ်ပါ ပြင်းပြင်းနဲ့ကျွန်တော်မိုင်းကြီးရဖို့တောင်းလားမတောင်းဘူးလား တောင်းတယ်လေ ပေးတာ မပေးရဘူးဘာလို့မရမှာ ဘာပြောလဲ မင်းကနေရှာသား
လို့ငါပြောတာပေါ့အကောင်ရဲ့ ကိုမစကားကိုနားထောင်နေလေအခုရှာတော့တာနတ်ကောမှတွေ့တယ်တော့တယ်ပြီးပါလေ ဟမ်တော့မတော့တော့ငါကောအောင်ဆောင်ရှာတော့ရိုက်နေအဲ့ဒါမကြီးရိုက်နေငါအောင်နေကြည့်ကုန်တော့ပါပဲနင်းဆိုတာလေ အဲ့ဒါမရပြန်ရောပေးမရပြောပေးသူ့ တော်တော် ဘာကလို့ကိုလေနေရတမီရောနေရတမီရောငါအောင်နေချာ ကဲတော့မူကြပါခင်ဗျာ ဘာဖြစ်လာတာလို့ဒီစယူကဘာဖြစ်လာတာလို့ဟဲ့ ဘာပြောင်းလဲမီးရဲ့ပရိသတ်တွေအုံတက်တက်အားပေးနေတော့ဟောဒီကမင်းသားလေးနှစ်ပါးတော့ကတယ်ဒီမှာခွန်းတစ်ဖြစ်တယ်လို့ခွန်းတစ်ဖြစ်တယ်ဒီမှာလည်းကြည့်ပါဦးမြက်ခွန်းတွေလည်းစုပ်ပြတ်တာကုန်ပြီစုပ်ပြတ်တာ အ ကုန် မ ပြီ လေးဟုတ်ပါရဲ့ဒီမှာတနေ့ဘယ်သူဆော်ဘလောက်တိလိုက်တာတော့ အမေကြိုက်တဲ့တုတ် ဟာ ခိုင်းတုတ်ခိုင်းကိုကောင်း တောက်တဲ့ခိုင်တော့တွေ့ကြလိုက်တော့နေဝေကိုက်မှာဆိုလို့လား လုံးကြီးစုနေလို့ပါမင်းရဲ့ ဘာလို့ဆိုနေရလဲ နောက်စလုံး ဟာလည်းတော့စလုံးနဲ့လုံးကြ အမောလုံးမမင်းရဲ့ အမောလုံးတော့မပြောဘူးဒုက္ခဖြစ်တယ်ဟဲ့တောက်ခိုင်ကငါသားကိုဆော်ဘလောက်တိရတယ်ပေါ့မေဒီဆိုကလာနာတွေ့ကြတယ်လားမစိတ်တော်တယ်ဟဲ့စိတ်တော်တယ်ဒီလေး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 ဒီမှာဘာလုံးနေကြတော့ဘာမှတော့မပြောရသေးဘူးဘာလို့လဲနေပဲဇီးလေးဆို ဟောမဟုတ်ပါဘူးအကြီးလေးလို့ခေါ်တာပါ မတာမလည်း ပြီးတော့ခေါ်သမ်းပါအေးဇီးလေးဆိုတော့ငါတို့ကလာပေါ့အေးဟဲ့ပါလေညီထီကျွေးလာတောင်းတာမလားပြန်လဲအလုံးတရှုံနေညီကမပေးနိုင်သေးဘူးအေးပြန်လဲစမ်း မဟုတ်ပါဘူး ဘာလဲမဟုတ်ဘူးဆိုရင်ထီအောင်မလို့လားမဝဲဘူးနင်းထီကတခါမှလည်းမပေါ့ ဟုတ်ပါထင်ရတယ်ပြောပြန်ပြီမဟုတ်ဘူးအခုဟာလေးသိလားအကြီးလေးလို့ထိပေါက်လို့လာပြောတာ ဟဲ့ကောင်မညီဗျမ်းပတာတွေပြောပြီးတော့မုံဘိုးတောင်းတော့မစင်းစားနဲ့နော်မပေးနိုင်သေးဘူးဟဲ့ နေကြပါဦးဗျာနေကြပါဦးဗျာဟိုဒီကနှမတော်လေးကိုအရင်ပြေးပြောလိုက်ပါဦးလို့ပြေးပြောလိုက်ပါဦး ကျမပြောမလို့ပဲလေရှင်တို့တွေကတယောက်တစ်ပေါက်ပြောနေရအောင်ပြောလို့ရပြီနော်ရပြီပြောအကြီးလေးပြောအကြီးလေးလေထိပေါက်တာအကြီးလေးရထိပေါက်တာ အဲ့လေသူ့ဘာဝါသာရနေဘယ်လောက်ပေါက်တာလဲ9000လားတသိန်းလားတသိန်းခွဲလားပြော ဟော9000လည်းမဟုတ်ဘူး3သိန်းလည်းမဟုတ်ဘူးအကြီးလေးတော့အခုပေါက်တာလေသိန်းသွားတာ ပိန်က ကျောင်းစရာလာလာလိုက်ကြလာလိုက်ကြလုံနေငါကောခိုင်းတဲ့ကောင်မလေးကဘာမှလဲလာနေပြီလာနေပြီဟုတ်ကဲ့မင်းတို့ပြောလိုက်အဲ့ဒီတိုင်းပဲဒီမှာအချိန်လဲကြည့်အောင်မင်းတို့ကလေကြည့်လိုက်တလွဲတွေအာမောင်းလားကြီးပြ တော့ခေါ်ရပြီပဲဟုတ်ပါရှုပ်ကတော့ကြောက်နဲ့တူတာပဲဒါပဲဘယ်လိုခေါ်လဲ နင်နေကတပွင့်လို့ရှိ ဟိုတပွင့်လုံးရှုပ်အစတော့ကဒီလိုမျိုးတရုပ်ဆောင်လို့လားအဲ့တော့ကျရင်လေလိုတရုပ်ဆောင်တဲ့ခါကျရင်တော်ကီရတယ် ကျုပ်ကလေးအိမ်မှာတန်နေတယ်ဒီမှာကောင်လာဦးထိုက်တာရဲ့ တော်ကီတော့ခွေးကိုပြောတာမဟုတ်ဘူးလေစကားပြောတတ်လား ဟောပြောတာဘောတဲ့တနည်းကဆိုင်တက်တက်တာ အဲ့လိုစကားပြောတတ်တာကိုပြောတာမဟုတ်ဘူးဒီလိုရုပ်ရှင်တွေမှာတရုပ်ဆောင်တဲ့ခါမှာစကားပြောတတ်သလားတော်ကီပြောနိုင်သလားတောင်းမေးတာ ဟောပြောနေတာဘောထိုက်တာရဲ့အမလေးပြောပြမနဲ့တော့ပြောပြခရတဲ့လူတွေဖြစ်ကိုပြောပြမှာညတော့ကတော့ဘယ်တော့ကတော့တစ်တစ်ပတ်ကလူစမ်းလိုက်ရွှေရပြီနေတော့ ဘသူကပြောတာလဲ ကိုကိုပြောရလေဘောထိုက်တာရဲ့ကိုအเจ้าကိုကိုပြောဘသူကသိမှာလဲ ဟုတ်ပါပြီတပွင့်လုံးရွှေရဲ့ကဲရိုက်မယ်ဝတ်သားသွားလဲလိုက်တော့ဝတ်သားလဲရိုက်မယ် အိမ်မှာလည်းကြိုက်တာခါရစနေလိုက်ပတ်တဲ့ဦးဆောင်ခါရလို့လားကျလို့ရပြီနော် အော်ဟုတ်လေနေဘာနေအားပြုတ်တော်မယ်ဘလူးကလိုက်တာဆိုတာနေတီရောတီပြီလားဘာလဲအဲ့ဒါ ပထောင်းသား တရောင်းသားငါမဟုတ်ဘူးနေ တယ်ပြီတယ်ကျမပထောင်းသားကလေးကမှပြုတ်တော်လို့ကျမသိတယ်လို့ပြောတာ အဲ့လေကဘလူးဝေ့လာတာလေလို့ 哦，看来
လိုက်တာထိုက်တာကြီးရဲ့ဒီမှာပတောင်းသားဆိုလို့ရှိရင်သပင်းကြီးကတုတ်သွားအိုးမဲကြီးတုတ်တိတ်တုတ်လို့လွယ်စိတ်ပြတ်တတ်တာတွေဝစ်ဆိုတာဒီမှာကားထဲမှာထိုက်တာကြီးရလဲ အခုရိုက်မှာမြန်မာကားလေအခုကနေနိုင်ငံခြားပြန်လာသလိုဖြစ်နေတယ်တော့ ဟုတ်လား ဟုတ်တယ်နိုင်ငံခြားပြန်ဖြစ်နေတယ် ဆိုလို့ရှိရင်လည်းစက်ကနေနေနေ လက်ကိုဘယ်လိုပြင်ပေးရ နိုင်ငံခြားပြန်ပတောင်းသားလို့ နေနဲ့ကြမှာဟောဒီသက်ကိုပြင်ပေးရအောင်မယ်ဒါသက်ညို့နေမနေတာရိုက်လိုက်တော့ငါမရိုက်တော့ဘူးငါပြန်ပြီ ထိုက်တာကြီးအဲ့ဆိုလို့ရှိရင်ကျမနိုင်နေငါလည်းကားမှာ driver ပါတယ်အကန်နေကလေးအကန်နေက ဘ လေး လို့ဟာမရုံငါလာလေဒုက္ခပဲကွာ ကဲစက်ခွက်အားလုံး ready ခွာလာပြီးတော့ငါအဖေလားဘာဖြစ်တာလဲ ဟိုလိုက်ကြစိတ်ကိုတော့တောင်းမစရာလေးရှိလို့ပါ စော်စမ်းမအောင်တကယ်တော့လေကိုတော့တကယ်ချစ်တာဟောဒီစိတ်ကလေးကိုပါ အမလေးဟဲ့ ဟိုလေဟိုတင်မမဆိုတဲ့မိန်းကလေးကိုလေကိုတော့ကခဏတာလေးစိတ်ကစားမိတာပါတကယ်လို့ဒါလေစိတ်ကကိုတော့ကိုပြန်ပြီးလက်ခံမယ်ဆိုရင်လေအဲ့ဒီမိန်းကလေးနဲ့စိတ်သက်ကြောင်းလဲတာကိုတော့ဘကဖြတ်ပလိုက်မယ် အမလေးကြီးစရာကောင်းလိုက်တာဟာ ဒီပါဗျာရီပါဗျာ ဟုတ်တယ်ပါစိတ်ထဲပေါ်တော့ရေပလိုက်ရေရောအားမြအမ်လိုက် အမလေးဟုတ်တယ်အန်ကျင်နေတာဒီစကားတွေကိုခုမှလာပြောတယ်ဟဟလားဒီပေါက်တော့မှဒီစကားတွေလာပြောရသလားဟာပဲရမယ် ဟမ်ထိပေါက်တယ်ဟလား ဟုတ်တယ်လေ အိုးသိတော့မသိလိုက်ဘူး ချစ်စ တို့ပါပဲဒီလိုကတော့မူသာဝါရာတွေကိုပေါ်တီကျုံလို့နေပြီကြာခင်မှာကျုံမေးရဲ့ဖရုတ်သာဝါစာတွေကိုခင်ဗျားကြားရတော့မယ်ကြားရတော့ ဟုတ်ပါတော့အော်မကုန်ရွှေတကုံပါပဲအိမ်ရွာလုံးသိနေတဲ့ကိစ္စကိုသူတရားတည်းမသိဘူးဖြစ်ရသေးတယ် အဲ့ဒါပြောတာဗောမူးညောင်ဆောင်တဲ့လူကအတက်ရခက်တယ် အိုးအိတ်ချီအောင်ဆောင်တဲ့လူနှုတ်ရခဲ့တယ်မဟုတ်ဘူးလားငါမောင်ရဲ့ဘာစကားလဲပြောလဲ မောင်တော့မယ်ဟဲ့လူဘီတလုံးတော့တန်ဖိုးပြည့်တဲ့စကားတွေလာပြောမနေပလင်းနဲ့ဝင်အဖုံးပိတ်ဒိုးလိုက်တော့နော် အိုက်ဒီနေကောင်းလာ ਈ လားအိုက်ဒီနေကောင်းလာ ਈ လားကျုပ်ကလေမျိုးကပြန်လာရင်ထီပေါက်လို့ရတဲ့ငွေနဲ့ကျုပ်ကဇက်ထောင်းမှာကျုပ်ကမင်းသားနေရာနေကမယ်အမှန်တန်ကောက်ကျစ်ရုံมาပြီးတော့လောင်းမလဲပြောတဲ့နေရာနေခင်ဗျားကိုထားမယ်လို့နော်ခင်ဗျားကိုထားမယ် ဩငါတူတော့ဟာဦးလေးကိုထင်လွဲနေကြတာဟုတ်ကွာတကယ်တော့စိတ်ကလေးကိုတော့ဒီကဘာကြီးပေါ်မှာအချစ်ဆိုစိတ်ကလေးတယောက်ထဲမှာစိတ်ရဲ့အရှိတောင်အာရှမှာအချစ်တဆုံးယောက်ျားဟောဒီကကိုတော့မှာကိုတော့ရုံပါစိတ်ရဲ့နော် မယုံပါဘူး ဟမ် ဒီတဲ့တော့ကြတယ်တော့မှာတော့ပြောရည်သွား စိတ်ကလေးမယုံရင်ကိုတော့ရင်းနေခွဲရတော့မှာပေါ့စိတ်ရဲ့ အဲ့ဒါလေအဲ့ရင်ကွဲရုံနဲ့မဟုတ်ဘူးလဲသိလိုက်လဲသိအခုသိနေအခုသိ တေတော့မတေပြစီတဲ့ဟိုစိတ်မသေးခင်ကားလေးတစ်စီးတော့ပိုက်သွားပြစီအိုးဟိုစိတ်ကိုတော့ကိုပြန်မချစ်ဘူးဆိုရင်တော့မလေအခုပြောရနေပြန်လာလို့ရှိရင်အချစ်ရော်ကြီးနေနဲ့ကိုတုတ်တော့ပြန်ကားလေးတစ်စီးတော့လက်ဆောင်ဝယ်ခဲ့ပါလား မလေးပြိုင်ကားလာလေးကိုလာမချုံနဲ့လာမချုံနဲ့ ဟုတ်တယ်ကြိုင်ကားတော့မရဘူးရမရနောက်တက်ပြီးမယ်လားဒီကောင်လေးဘောဝါပါ ရိုးကရန်တိုင်းနဲ့ပွဲကုန်
လှလာကြီးလားတောင်ချီလေးများချုပ်ဝင်လိုက်ရရင်ဖြစ်မလဲဘယ်တော့မှကြက်တီရှိလိုက်မလဲလို့ကြက်တီရှိလိုက်မလဲဟမ်အာဒီမှာတော့ရေအသားလေးရတယ်ဖြူလိုက်လားနှစ်ပါးတော်လေးတဘောတော့ကလိုက်မယ်မလီကောင်းဘယ်ရောက်တော်လဲလို့ဘယ်ရောက်တော်လဲဟမ်ကောင်းလေးများရှည်ဖြင့်ဟိုနေနှမတော်နဲ့နှစ်ပါးတော်လေးတဘောတော့ကလိုက်ခြင်းနဲ့လို့ကလိုက်ခြင်းနဲ့ချစ်လို့ခင်ဗျာဟာမမခိုင်ပါလားလို့မမခိုင်ပါလားဟမ်မမခိုင်ဟင်း不理你我看，我连梦一代你我看，我看你梦，我看，不是你梦呀，我看，我看你，我们那边不多，我们那边好啦，就是这句话，我们开嘛，看呀，မိခိုင်ဟုတ်တယ်ဗာလေရှမ်းနေမိုက်ငယ်ဆိုမှတ်မိကြတော့ဗာလား ဟုတ်ပါဒီဇိုင်းတွေကတော့တော်လန်ထွက်နေရဟာဘောင်းတွေလည်းကျုံရောင်းဆုံးပြတော့ဒါဒီဂျိုကြီးက ဘောက်ကတော့လည်းမ တော်ဂျိုကြီး ထွင်ထားတာသူတို့ရန်ကုန်မှာထွင်ထားတဲ့ဘောက်ပြီလေနေစားမှာငါမောင်ရဲ့ဟဲ့မိခိုင်အမလေးရွာတော့လို့မဟုတ်ပါဘူးအေးနှောက်လိုက်တာမိခိုင်ရဲ့ဟုတ်ပါလားဟုတ်လေရွာမိခိုင်ဆိုနေမေးကိုခဏဩမိခိုင်မဟုတ်တော့ဘူးတော့ ခုရန်ကုန်မြို့ရောက်ပြီးတော့လေမင်းသမီးဖြစ်နေပြီဓပွင့်လုံးရွှေဖြစ် မလေးစားလိုက်တာလှလိုက်တာအေးစားလိုက်တာဒေါ်လေးတို့ကလေရွာမှာတမျိုးတည်းဆိုတော့ရန်ကုန်တက်ပြီးဘာလာလောက်ကြတာလဲ ဘာလာလုံးအောင်မလဲမမခိုင်ဘာလာလုံးအောင်မလဲမမခိုင်ဟောဒီကကျိုးတို့တမိသားစုလုံးဟာဖြင့်အောင်ပါလေသိန်း9000စုကြီးကိုစုခူးရရှိရအတွက်ရန်ကုန်ကိုပတ်စံထိုးဖို့တော့ရောက်လာတာပါခင်ဗျာပတ်စံထိုးဖို့တော့ရောက်လာတာပါလို့နော် Oh my god ချစ်ကြိုတကယ်လား တကယ်ပါမခိုင်တကယ်ပါခင်ဗျာ မလေးတော့စစောမပြောဘူးမလေးဝမ်းသာလိုက်တာခုနကပြောလို့ခေါ်မှာပေါ့အဲ့ဒါကြီးပါ မမခိုင်လေလေဟောဒီကကျုပ်လိုကန်ကောင်းကြီးကျုပ်ကိုယူလိုက်ပါလားလို့ယူလိုက်ပါလား ဒီမှာပေါ့ဟဲ့ဘာလို့မတားရှိတော့ပါလို့ဒီပဲမိစမအောင်ဘလီတို့ကလေအဲ့ပတ်စံသိန်း9000ကိုထုတ်ပြီးပြီလားဗမာလေထုတ်ပြီးသွားလို့ဗမာတော့တဝက်အပ်လိုက်ကျန်တဲ့အသေးဆုံးအနေနဲ့ကတော့သိန်း2000လောက်ကတော့ပြန်သွားမယ်လေဟုတ်ပါဘူးကိုမို့စလိုက်ဖို့ပြရပါ အသေးဆုံးလေးတွေနဲ့ ဟောတော့မခိုင်ဟောပါတော့မခိုင်ဟမ်ပစ္စည်းလည်းဝယ်ဖို့ရှိသေးတယ်လို့ပြောကြမှာ အဲ့ဆိုဒေါ်လေးတို့ကဘယ်တော့ပြန်ကြမှာလဲရဲ့ပြန်မလို့ပဲဟဲ့ဒါပေမဲ့လိုင်းကားနဲ့ပြန်ဖို့ကလည်းလေတွေကတိုက်ဖုန်တွေကတက်နေဆိုတော့မပြန်ပြန်ဘူးလိုင်းကားနဲ့အဲ့ဒါတော့လို့ကားကိုစင်းလုံးငါပြီးတော့ဒေါ်လေးတို့ပြန်ပါလေငါတင်တာပေါ့ဝယ်တော့ဝယ်ရအောင်ပါငါတင်နေဆိုလို့အဲ့ဒါရန်ကုန်မှာလည်းအသိမရှိဘူးအေးအဲ့ဒါဘယ်နာသွားငါမှလည်းမသိဘူးခဲ့ငါတို့ကဒုက္ခရောက်နေတာဆိုနေပါဦးမောင်ရဘသူတော့ ကျွန်တော်ခီးသွား agency လေ โอ้ခီးသွားအောက်ဆီဂျင်ဟလားခီးသွားတဲ့အောက်ဆီဂျင်ကြီးပေါ့ မဟုတ် agency ကိုကြီး อ๋อဦးအေဂျင်စီဟိုလွင်မိုးခီးသွားနေပြီလို့ဦးအေဂျင်စီကလည်းခီးသွားနေရပါဘောဟုတ်တယ်လေးလားလေးလား တွေ့ပါတော့ အဲ့တော့မောင်ရ အဲ့တော့ကျွန်တော်ကူညီပေးလို့ရပါတယ် ကားကို ဘယ်ပြန်ကြမှာလဲ ရေးပဲရေး ရေးပြန်မှာလား အဲ့ဒါဒီလိုက်ပို့ပေးလို့ရတယ် ရတော့ဗောရဟိုမွေးကြီးခေါင်းနဲ့မထင်နဲ့နော်စိတ်ထဲကြီးစောက်ပြီဘာလို့လဲဆိုကျွန်တော်ကဒီလိုတောသူတောင်သားတွေကူညီခြင်းနေတယ်ဘောလာကြီးတာပါလေ အစီပြေခြင်းတော့လေရေကားလေးကြာတဲ့မှာလားအမေဘာမှစဉ်းစားမနေနဲ့ငါလိုက်ကောင်းမာလေးရဲ့ညီမလေးရဲ့နှမတော်နေတိုင်းမြည်နေတယ်လားဟုတ်တယ်အဲ့တော့ဘယ်မှာတေးကြလဲခင်ဗျာ ကျွန်တော်ဘူရာကြီးရှိရဖုံးကြ ဟုတ်ပါတယ်အော်တီးပြီကျွန်တော်တီးတယ်အဲ့တော့မနေ့ပြန်မှာနော်မနေ့ဆိုရင်ကျွန်တော်အဲ့ဖုန်းရောက်ရှိမှကျွန်တော်ကားလာထိုးလိုက်မယ် ဇာမနော် လာဟိုဒီပြီဘူးမငားလေးနော်ကျွန်တော်ပို့မှာနော်ပတ်သက်တပြားမပေးလိုက်ရတယ် အေးကြည့်ပါပေးပါလား မလေးဟာကြတာပဲရန်ကုန်သူရန်ကုန်သားတွေသဘောကောင်းချက်တော့သဘောကောင်းတယ် တရားကုန်ကျေးဇူးပါ ဒီခေါ်ရလည်းကန်နေရတက်နေတာပါချစ်ပါအောင်ချီတွေကလည်းပောက်တယ်ပူမိမဲ့လူကလည်းစင်းနေတယ်ဒီတော့ခုနကပြောတယ်ကြားလိုက်တာမနေ့ကပြန်မလို့ဆိုအေးလေပြန်လေဟဲ့လားအဲ့တော့ဆိုလို့ရှိရင်လေအစင်တက်လိုက်တာကျမလည်းလေမနေ့ကရွာကိုပြန်မြင်လို့အဲ့ဒါလိုက်ခဲ့လို့မရမလားမသိဘူးဟိုကလေညီမလေးသိတယ်မလားချိုးချိုးလေးနဲ့လေညီမလေးလေဟိုစားမပြောတတ်တဲ့ကောင်ပေါ့လေဘာလို့သူကရန်ကုန်လိုက်လေခြင်းလဲဆိုလိုက်လာတာအခုပြန်မယ်ဆိုတော့သူပြောခဲ့ဘယ်လိုစိတ်ချဒီမဲ့နော်လေရတော့ရပါတယ်ပြီခိုင်ရတရားလျောက်တော့ဘာမှမဖြစ်ဘူးခိုင်းရတယ်အမကျွန်တော်နေမယ်နော်ညီမလေးကဘောကောင်းလိုက်တာ ဘိုးကမောင်ကြီးလေအဖော်ရတာဗောနော် ဖုံးကြောင်းလာခဲ့လိုက်ဘူရာကြီးကဖုံးကြောင်းနော် မလေးသိပါလေအဲ့ဘယ်လိုပြပဲနေကြ မခိုင်လောက်တိုင်းလို့စီပဲမခိုင်လောက်တိုင်းလို့စီဟာ မခိုင်ကအလောင်းထားခိုင်းတယ်အလောင်းထားခိုင်း no လောင်းတိုင်းလို့စီဆိုတာမတွေ့တာတော့ကြာပြီလို့ပြောတာလောက်တိုင်းလို့စီမခိုင်
ကျွန်တော်ရှူတင်လိုက်ရပြောထားတာနော်ဘယ်လိုက်ခဲ့ရပြောလောက်လောက် လိုက်လို့မရတော့ လိုက်လို့မရဘာဖြစ်လို့ ဟိုလေဟိုပြန်တော့မှာ ဘယ်ပြန်မှလည်းမခံ ရီကိုပြန်မှာ ရှေ့အော်သင်းလိုက်တိုင်းဒဝဲလို့ပါအဲ့ဘက်လား ဟုတ်တယ် Oh amazing ဟာကျွန်တော်ဗျာအဲ့ Eden Trip တွေအရန်သွားခြင်းတယ်နိုင်ငံ foreign trip တွေသွားတာအရန်များနေတယ်ကြာအခုအဲ့ဒါလေးလိုက်ချင်လို့ရမယ်အရင်လိုက်ချင်လို့ပါဟုတ်ပါဟုတ် ဟာလာမင်းဟာလာဆိုတော့ကိုတော့မှသူဟာကောက်ကိုကတ်ပြီးတော့စီးရမှာဒီမှာဒါငါတို့ရဲ့ရွာဟိုအခုတော့တတိမိုင်ဖြစ်သွားပြီပေါ့သိန်း9000ထီကိုပတ်သွားတာ Wow amazing သိန်း9000ထိ ဟုတ်တယ်ကိုကသူကားငါမှာသူကားနဲ့ငါကတ်လိုက်စီးနေလိုက်ချင်ပြော အဲ့ဒါဝမ်းသာတဲ့အဒီဟဲ့အဲ့ဒါဝမ်းသာတယ်ကျွန်တော်ဝမ်းသာအဲ့ဒါ surprise ဖြစ်သွား surprise ဖြစ်သွားတော့အရန်ပါလက်လို့ရမယ်လေလို့ပါလို့ပါခေါ်ပါတားကပြီးလို့ပြရမယ်ဟို9000တော့3000 အမေကိုရေးကြီးစကားပြောတာလားမင်းကအမလေးတစ်ထောင်လား ကဲပါမေရဲ့ခေါ်ခဲ့လိုက်ပါမေရဲ့ဟိုလမ်းမှာစကားပြောဖို့လေးပါလေရတာပေါ့ တရားမှမသိရနဲ့နော်ကားဆက်ဘယ်လိုလုပ်မလဲ အဲကားမဆိုင်ပေါင်းတင်ပြီးခေါ်တော့မေလက်ခဲလက်ခဲတိလား အရန်တော့ကောင်းတယ် super cute လက်ခဲတော့တိလားလက်ခဲမလဲချလို့ရှိရင်ဘူလိုက်ရှက်ဖွင့်ကြောင်းလာလာအဲ့ကနေထွက်ကြအောင်တိလား ကဲခေါ်ခဲ့ဟဲ့ခေါ်ခဲ့ ပြီးပြီလားသွားကြမယ် သွားမယ်ဟာ မောင်ရင်ဟိုမင်းကားကလည်းကွယ်ဟိုနှိုင်းလေးအောက်ချပြီးမောင်းတော့ဟိုအပြင်ကဖုံတွေကလည်းဝင်းနောက်တကလေတွေကလည်းတိုက်ဟိုဒီမှာအတော်တို့အိုက်နေပြီဒီမှာကိုယ်အင်းကြီးတွေရောဘာတွေရောဟိုနည်းနည်းလေးပန်လေးကိုတင်ပြီးတော့အဲယာကွန်ဆိုလားပါဆိုလားအဲ့လေးပြည့်စက်လေးနည်းနည်းဖွင့်ပါကွယ်မင်းကလေ တို့ကလေးတီတော့ အေးလေ ဒီဆိုတာခီးရောက်ဝေးတယ်လေ အဲ့တော့ အဲကိုတော့ကျွန်တော်ကစီကုန်မှာပေါ့ ဘလို့ မမဟုတ်လေစီကုန်လည်းပြဿနာတော့မရှိပါဘူးလို့စီဆိုင်ဒီပေါ်ပါတယ်ဒါပေမဲ့ကျမ်းမာရေးတွေကျွန်တော်ပြောနေအပြင်မှာရာသီတို့ကအရန်ပူပဲလေဒီရန်ပူတော့ဒီထဲမှာအေးပြီးတော့အောက်ကိုအပေါ်လေးသွားလို့ဆင်းလာပဲဖြစ်တခုဆင်းလိုက်လို့ရှိရင်အပူအေးမမြလို့ရှိရင်ဒီခန္ဓာကိုယ်ရဲ့ဇီဝကမဖြစ်တဲ့ပြောင်းပြန်လဲပြီးယောဂါတွေဖြစ်မှာဆိုလို့ကျွန်တော်စေတနာနဲ့မပွင့်ပြရဘူးဒီမှာကျွန်တော်စီစဉ်ထားတယ်ဒါလေးရတပါတော့ဒါလေးနဲ့ယောဂါမဖြစ်ဘူးဟောရီဘကမမခိုင်လေးလားသူမီယာ ဟုတ်ပါတယ်ရှင် မမခိုင်မင်းသမီးလုံးမယ်ဆိုပြီးတော့မြို့တက်သွားလဲကြပြီဆိုတော့ဘာကားတွေရိုက်ပြီးတော့ဘာကားတွေရိုက်ပြီးတော့ အေးလေရှင်တို့ရဲ့နင်ပြောတာပဲငါတက်ခါကြီးကြောက်ကုန်ပါမယ်ကဲပဲငါပြောပြစီမားလည်းပြောနော်ဟိုချစ်ညရဲ့ကားတွေရိုက်ထားတော့အများကြီးပဲဒါပေမဲ့အဲ့ဒီကပြောပြရမယ်ဆိုလို့ရှိရင်တော့ဟုတ်ကားလေလူရတနာတက်တယ်လူရ သိပါတယ်မမခိုင်မင်းသားနေမင်းရိုက်ထားတဲ့ကားပါမင်းအောင်အဲ့ကမှမမခိုင်ကကောင်းဆောင်မင်းသမီးလားမင်းအောင် အာကောင်းဆောင်ပြီးမြန်မှားတယ်နားတယ်ဒါပေမဲ့ကွက်ရှင်းရတယ်ရက်ရက်ပြည့်နေလေအမြင်ကတော့ဟိုရန်နည်းနည်းလေးပဲပေးရမယ်ခန်းလေးပါကြည့်လေဟိုခီးရိုက်ထွက်တော့ဆိုချက်တီရမ်းများကြီးပေးနေရမှာအားကြောင့်လို့အမနဲ့လေးပဲပေးရတဲ့ခန်းလေးကိုပါလိုက်တယ်အဲ့ဒါလေးကိုထွက်ပြေးတဲ့ခန်းလေးထွက်ပြေးတဲ့လူအများကြီးမှာလေဟိုးရှေ့ဆုံးကကြည့်လို့ချင်း၄ယောက်မြတ်မှာအိမ်ပြားလေးကိုချာ အဲ့ဒါဆိုကြောပဲမြင်ရမှာပေါ့ခင်ဗျာ ဟုတ်တယ်လေကျောင်းနဲ့ပြုံးဆောင်တာကျောင်းနဲ့တို့ဖနှောင်းနဲ့တို့နောက်စီနဲ့တို့ပြုံးဆောင်ဖို့ခက်တယ် ဟုတ်တယ်ဖနှောင်းနဲ့တော့ခက်တယ်ဖနှောင်းနဲ့ တော်ပဲနော်အမ နောက်ထပ်ကောဘာကားတွေများရိုက်ထားသေးလဲခင်ဗျာ ရှိတာပေါ့အရမ်းများနေတော့လေရုပ်ချက်တော့မိတော့မေးတယ်အော်ဟိုကလေစကြအရမ်းနဲ့မကြည့်ရလေဝင်းဝင်းရမ်းတောင်းတဲ့ကားလေအဲ့ကားမှာပါလေဟုတ်အဲ့ကားမှာပါလေ အဲ့ကားမှာမမခိုင်ကိုမတွေ့မိပါလားခင်ဗျာ အော်ချစ်ညွာလဲမျက်စိလည်းဖုန်နေပြန်ပါပြီအဲ့မှာလေ fashion show ရှောက်တဲ့ခန်းမှာပါတယ်လေချစ်ညွရဲ့ ပေါ်တဲ့နေရာလားခင်ဗျာ အမအဲ့ model show ရှောက်တဲ့နေရာငားတယ်ဟာဟုတ်တယ်မလားငားတယ်ဒါပေမဲ့ချက်တော့ညောင်းတယ်လေရှောက်ရတာအဲ့တော့ဟိုထိုင်တဲ့နေဟာဖလိုက်တယ်ပွဲကြည့်ပြတဲ့ထိုင်ကြည့်တဲ့နေဟာပါလေရှောက်ညောင်းလို့ရှောက်ညောင်းလို့ တော်တော်နေရာရတာပါပဲခင်ဗျာ ရတယ်နေရဆွဲကြတဲ့ချက်ထားပေးတာလူစီခုံစီပဲတက်တက်ထိုင်ကုန်လေးနဲ့ပေါ့ဟုတ်တယ် ဘာမှမပါနဲ့မမခိုင်ကျုပ်ကအခု
ရွာပြန်ရင်စက်ထောင်တော့မှာခင်ဗျာအဲ့တော့ကျွန်တော်ရဲ့ဇက်မှာမခံကိုခေါင်းဆောင်မင်းသမီးတရားတွေတင်ပါမယ်ခင်ဗျာ 你怎么穿女人？说不定你妈妈呢。 အဘုံမခိုင်း 小孩哩，进入来看你在看家了。那那对的。 ကျေးဇူးတင်ပါတယ်ခင်ဗျာ 你要不嘞？ အော်ဇာယူနဲ့မော်တော်ပြက်နဲ့တော့တွေ့နေပြီဟေးဝက်နဲ့ချီနဲ့တွေ့သလိုပဲကဲဒီဘက်မှာရေမြပါမြိုင်ပြောမလဲဒီမှာစီဝိုင်းတီဝိုင်းတော့တိုင်မယ်မလို့ဘာကြီးဟေးဘာရောတော့ကျွန်တော်ကကာရာโอเคပဲအကြီးဖွင့်ပြီးတော့နိုင်ငံခြားပြည်ရက်ကြီးပဲတင်ပြီးတောက်မှာ ဘလို့ဘလို့ ရောပါစီဝိုင်းရောပါ ဟဲ့နေအဲ့ဒါတွေကိုအကုန်တောက်နေမှာလို့ကုန်းပြီပေါ့ဟဲ့ငါမောင်ရဲ့ အများကြီးဝယ်ပေးပေါ့မကြီးအများကြီးဝယ်ပေးပေါ့ တော့တမဟဲ့ငါမောင်ရဲ့နေစမ်းမနေရတယ်လေးမဆိုတော့ပြောလို့ပြောတယ်လို့ပဲနောင်ကြီးနေတာပဲ ဟုတ်ပါမှာခင်ဗျာ ဘာပြောချင်မှမသိတာသူပြောချင်တာပြောပါစေဖိုးခေါင်ပဲ ဘာဘုံခေါင်လဲခေါင်လို့ပဲခေါင်ဘုံခေါင်ဆိုတာယောက်ျားနာမည်သူပြောတာနားထောင်အောင်လဲသူဘာပြောလဲဆိုတာနားလဲလို့လားလို့ ဟုတ်ပါပြီခေါင်ရဲ့သူပြောချင်တာပြောပါစေ နားရင်ကြီးလို့ပါခင်ဗျာနားရင်ကြီးလို့ပါ ကဲဟဲ့တူမလေးတူမလေးနားရင်ကြီးပပရိုက်ပြီးတော့မယ်တပူပေးတယ်တပူပေးတယ် နားရင်ကြီးလို့ပါခင်ဗျာတော်လာပါတော့ ငါမောင်ရဲ့ရှော့တောက်လေးကွယ်အားနာ ကကြိခဏလေးရပါကကြိ ဖြစ်တာရော ရှုပ်ရေတိုးနေချူချူမောက်တယ်မပါ အော်ဒီမှာလည်းရေရောအများကြီးမတောက်ပါနဲ့လို့ငါမှထားတာအခုတော့ဖြစ်ပြီဒီတောက်တော့မဟုတ်ပါဘူးတပူဖောက်တောက်နေတာကိုဟုတ်ပါပြီ အတူသားမင်းကြီးကဒီကိုဘာတော့ပတ်ဖို့ရေးကြီးတယ် ငါတော့ကမင်းကြီးလေ အခရာဒါကလည်းမအတူသားလေးပဲရရတာလေ ဒီမှာရှင်းနာတိုးနေတာရှင်းနာတိုးနေတာ မတူရတယ်လား ဟုတ်ပါနေမြတ်စစ်ပါ ဟုတ်တယ်ပေါ်ဝင်သူပါကကြိဒီကားဖို့လို့မရောကကြိရမယ်ဆိုပိတ်ထားတာသူကအာဘောလည်းပိတ်လို့မရလေကိုဖက်တက်ကုန်နေတယ်ကျွန်တော်လည်းအပေါ်ပါတော့လေကျွန်တော်လည်းသာသနာနာတယ်နော်ရှင်းနေအမလေးညောင်းလိုက်တာညောင်းလိုက်တာဒီမှာလည်းပေါ့ရှင်ညောင်းလိုက်တာပေါ့ ဒီလိုရှင်းတယ်ပေါ့ရှင်းရှင်း ဟိုလေကားမူပြီးတော့လေသူကအားမရှိဘူးဖြစ်နေတယ်ခေါကိုပါကိုပြောလိုက်နော်အော်ရန်လို့လေတော့ချပေးအောင်မသူကချပေးမယ် အပါ အော်ခုနပြောတော့ခေါင်းမွေးရဆို အော်အခုကျနင်းတက်တာလို့ရှိသွားလို့ပါ ချက်ချင်းတော့အော်ဆရာ အဲ့တော့ကြီးအားမရှိသေးဘူးအမ ရရတာရတယ်ဒါကွာနေလို့ကြီးပဲ အမေ လေးတွေများလေတကယ်တော့ကြဆင်းနေတယ်တော့ကြဆင်းကြပြန်ပေါက်လိုက်တောက်လိုက်တောက်လိုက်ပေါက်လိုက်နေမပြီးမပြီးနိုင်ကြဘူးငါနဲ့မြကွာပါပြောရင်တော့ငါတော့ပေါက်လိုက် ယူပေါက်ရှင်နေရမလား ဟုတ်တယ်မောင်ရဲ့ တပေါက်လေ ဟိုပေါက်တာတော့ဟုတ်တယ်မောင်ရဲ့ဒီတူကြီးကိုဘသူပေးထားပြန် ပေးကျွန်တော်ဒီသား အေးမောင်ရဲ့ကျေးဇူးပါဟဲ့ ဟုတ်လေမေရောရေအဲ့ရသပြထုတ်ကိုတောင်းတော့ထိန်းသိမ်းထားပေးပါမယ် မင်းကပြီးမှမသိရော့ မေရောရေပေးပါ မောင်ရဲ့ဟောလိုက်ဦးမယ် ပေါက်တော်မူပါမေရောရေပေါက်တော်မူပါဗျာ ပေါ့ပါတော့လေ ဒီလိုကောင်းပါပြီ တောက်ပါပြီဟဲ့ ရောနေကြပါဗျာ ကကြိ ဘာဖြစ်ကြတာတော့ ခလာရမချူချူ အော်ဘုနာဟာနေပုတ်ပြီးပြီလေငါမောင် ခုနကချူပေါ်လာလေကူအပေါ်သွားခြင်းနာ အော်ဒီလေဟာလေတော့တော့ခါပြီးလာတာပြရပြမပေါက်တော့ဘူးအတောက်တာကိုအဲ့ဘူးလေတဘူး ဘာဖြစ်နေဒီတို့စမင်းကြီး ရှင်းပါနဲ့ရှင်း စမဖက်တာပါပြော ဘာကစီ ရှင်မေအိုးပါတယ်နော်ကောလုံးမောက်ကြတယ်နော်ရှင်မေအိုးပါတယ် ဟ
တယ်လေ ဒီရထိုးတာဒီရကဒီမှာအဲ့ကဒီမှာဘလို့ပတ်တယ်လဲပြော အကြောင်းပါ အယောင်ဒီမှာအညိုရောဒီမှာအနဲ့ရောငါဆိုင်လို့လေနင်က ကျွန်တော်လေးအိတ်ချင်တယ်ဗျာ ရှင်းနေတာပဲကွာတပူပဲတပူ အာအချီတော့အာချီတော့ ဘာလို့ဖြစ်နေလဲဘာတွေဖြစ်နေကြတာတော့ ဘာမရှိတာလဲဘာမရှိတာလဲ နားလေးရှိလိုက်တာ ကြည့်တော့မရင်ပေးလိုက်ပေးလိုက် ဟာကျွန်တော်ဘာယူလို့ဘာယူပေးရမှာတော့ မယူတာပေးလိုက် ဟောမယူပါဘူးဆိုပါပဲ ဘာလို့လဲဘာလို့တော့လည်းညှို့ထိုးလဲနော် ဘာမရ အထောက်ကြီး ဒီမှာဒီမှာဒီမှာတော့ဒီ ဒုက္ခ ဒီမှာ ရှိလား ရှိရရှိရ အချင်း မူရနေသလားအမေရဲ့ မစော်မစော် မစော်ရပါဘူးအဲ့ကအာယုံနဲ့နှုတ်လိုက်တာကောင်းဝင်ပြစေနားတွေကိုညင်းနေတာပဲတကယ်ပါပဲ တခုပြောမယ်တော့တခုတော့ပြောမယ်တော့မရှိရင်မင်းပြန်ပေးလိုက်ရှိရင်မင်းပြန်ယူလိုက်ဒါပဲ ဒီမှာတော့အမအိတ်လိုက်တော့အိတ်လိုက်တော့အိတ်လိုက်တော့ ဘမောင်ကြီးတဲ့အိတ်တော့ပြန်နော်နန်းနုလေးတဲ့အိတ်နော်ဘုံနော်တဲ့ရောက်တာမဟုတ်ဘူးအိမ်မက်မက်တာမဟုတ်ဘူးတကယ်ပြောက်သွားတာငါမဆက်တော့ကြည့်မရှိတော့ မရှိတော့လားမရှိတော့ရင်ပေးလိုက်တယ်ပေးဒီကောင်လည်းမရှိတော့ဘူးဒီကောင်မရှိပြောက်သွားပြီဗောဒီကောင်ပြောက်သွားခိုးသွားရမလို့လေ လုံးကြပါလုံးကြပါ လေလို့ဘယ်ရောက်သွားတာလဲ လုံးကြပါရှာလေးရှာလေးပဲလေးကစင်းတော့ ဒီလေစီလေတရားလားတရားလား ဘယ်နာမှာတော့ဘယ်နာမှာတော့ဘယ်ကြောင့်မများကာဝပါလာမိသားချမ်းသာကိုစိမြဲပါစေဥပ္ပယံဘေးကင်းစင်ဝေးငြိမ့်အေးကြပါစေလို့ဥစွာပထမဂါရဝပြုအပ်ပါတယ်ခင်ဗျာ အိုးရေးထဲမှာငါသားရေးပြစ်တာပေါ့နေရသေးတယ်နေပါဆိုလို့ကျင်တာဘာလို့ဆိုလို့ကျင်တာပြောစမ်း ဒီလိုပါမယ်ရောရဲ့ဒီလိုပါမယ်ရောရဲ့ကျွန်တော်တို့ရဲ့တပြားလေးကိုခိုးယူသွားတော့တခုံငမိုင်းသားဟာဖြစ်ဟိုးအရှိရဲ့စူးစူးကနေအနောက်မျက်စိမှဒေတာတို့ပြေးလေပြီလို့ပြေးလေပြီအဲ့လိုခိုးသွားတဲ့တခုံငမိုင်းသားကိုရှူစားတော်မူကြပါခင်ဗျာ အ
တို့ကပဲရေးတယ်မှာဒီခြေတဲ့လေစားစရာကိစ္စငါပြောမနေနဲ့အဲ့ဒါတောက်စရာမရှိရေလေးတပောက်ကောင်တောက်စရာမရှိတဲ့ဟာကိုနေရရမှာဒီမှာတော့ကိုရိတ်ကကိုမနေသိနေနေမြို့မတိုင်းနိုင်ဘူး ခမရလေဗျာခမရကောက်တဲ့ရက်ကိုပြောနေရမဟုတ်ဘူးဗျာအမရွက်နုလေးရေးစားလို့ရေတောက်ချင်တယ်ပြောနေတာနော်ဟုတ်ရွက်နုလေးရေးစားရဲဆိုရင်လေကိုအားရဲ့လက်မောင်းသေးကိုဖောက်ထုတ်ပြီးမတောက်နိုင်ဘူးတော့မလို့ပြောနေတာပါအလကနာမည်နဲ့အောင်နေရတော့တက်တီလည်းရှိတာမဟုတ်ပဲနဲ့ အမလေးမော်လိုက်တာဟဲမော်လိုက်တာကိုရောလေးတော့မကင်နိုင်တော့လားဟင်မော်လိုက်တာ ငါလည်းပါလာပဲထီပေါက်လို့လေးမုံမိုးလေးနဲ့ရမလားဆိုပြီးလိုက်လာမိတာငါတကယ်မားတယ်ရုပ်ပဲပါပါတမျိုးသိနေတယ် ကဲပါဗျာကဲပါပြင်မဲသမျှကိုရှင်လိုက်အောင်ဟောဒီကမင်းသားလေးကနှစ်ပါးသွားနဲ့ကကြမယ်လို့ခါလာ တော်ပါငါသားကြီးတယ်တော်ပါဟဲ့အားလုံးအမောဆွနေရတဲ့ဈာထဲမှာနေကလာတဲ့လေအားလုံးတက်ပြီးတော့သေသွားလိမ့်မယ်ဟုတ်တယ်တော်လိုက်တော့ ပြီးတယ်လားအော်ပြီးတယ်လား ကဲဟိုအမောပြင်ဆိုလို့ပြလဲဟိုရှိရအကောင်လေးတွတ်သွားတော့မယ်ငါဘာကိုလိုက်တာလဲမောပြင်လို့ပြောတယ်ဟာလေပါနာပါဘယ်ပြေးလဲမသိဘူးလို့ပါကွယ် ချင်းမှာစားတော့ဆိုင်တွေ့ရင်ပြောနော် ဩဒီကွာတော့ဘယ်လိုရှိမှာတော့ ဟာပါလာပါလေ စားတော့ဆိုင်ဟဲ့ဘလိုလုပ်တာလဲ အာရေထဲမှာလာပြီးတော့ ဘယ်ကိုသွားလို့သွား ခဏလေးမောလို့သေးတော့မယ် ဟုတ်တယ် ငါဘယ်တော့ရောက်နေတာတော့အားလုံးပဲနော်အားလုံးပဲတော်လေးတောင်းပါပါတယ် ဟာလေ အဲ့ဒီငွေတော့ကုန်မှာငါပြန်မရလို့ရှင်ငါယူမှာငါလိုက်ရှာပေးကြပါအမေလည်းသိပါရေးလေးရလေအရေးလေးဟိုထိပေါက်တဲ့ပတ်စံတဝက်ကျန်သေးတယ်မလားအဲ့လောက်ပဲတော့မြူလောက်ပါဘူး ဒီမှာငါတို့ကပြောမယ်ဆိုရင်တော့လေအဲ့ဒီငွေသပြားလေးကိုလိုချင်တယ်ဆိုတာထက်ကိုအဲ့ဒီဟိုးသခိုးငါတို့ကရဲလက်တော်တို့အချင်တာလို့ဟုတ်တယ်နော်ဦးကြီးတော့ဟုတ်ရဲ့လားဦးကြီးတော့ရဲ့လို့နော် စားတော့ဆိုင်တွေ့ပြီလားဘီယာနှလုံးလုံး ဩပြောနေပြီဟုတ်တယ်ဟုတ်ခေါင်လဲလေမနေ့ပြန်ကြလို့ရှိရင်ကိုရိုလေးတို့လေကြက်ကြော်နဲ့အရက်တွေလာဆက်တာမယ်ဆိုပြီးတော့ဂတိပေးထားတာဒီတိုင်းဆိုရင်တော့မမီတော့ဘူးတဲ့ဂတိပြက်ပြီးတော့အကိုင်းခံတော့မှာပဲ ဩခမောရဲ့အကောင်ထဲနဲ့အလုံးကြီးကိုင်းပြလို့မှမရကြောက်မနေစမ်းပါနဲ့ကွာ ဟုတ်ပါ ကွာဘလို့တွေပြောလိုက်တာလဲဒုက္ခတော့ရောက်ကုန်တော့မှာပဲကိုရိုလေးတို့ရေမလိမ့်မှာမို့လို့ပြောတယ်ခွတ်လို့ပေးပါသမီးတော်လေးတောင်းပါပါတယ်စိတ်မဆိုးပါနဲ့လို့ မောတဲ့ကြားရင်ဒါကညီလာပြောနေတယ်မှာခန်းချင်းတွေကလည်းကြိုက်တယ်နင်တို့ကလည်းနော်တယောက်တည်းမှာ2ယောက်2ပေါက်အားလုံး9ယောက်ဆို9ပေါက်ပေးခြင်းလေ အားမော 8ယောက်ပါ 8ပေါက်ရော8ပေါက်လေ ငါညမလေးကအားပါလေ အားပါလေပေါက်ပါလေလေဟာပါပြောနေမှာမင်းကြီးဟာ ကြီးနေရပဲ ဘာလဲမင်းကြီး အမလေး တခိုးဟဲ့တခိုးမြောင်ရဲ့စူးစူးပြေးလေပြီ ဟုတ်ပါလေပြေးလေမနိုင်ရဒီဘက်မှာဟဲ့ ကြောက်ပိတ်နေတာဟဲ့ဦး ပါဝါတဲ့ဓာတ်ထဲမှာအမလေးတော့
အမလေးဘိုးကလည်းတပြေးပြေးနဲ့ချုပ်လာပြီ ပြင်ခိုင်းလာပြီ ဘာပင်မနာလဲနင်တို့အားလုံးငါလှုပ်ချင်တယ်နင်တို့အားလုံးငါလှုပ်ချင်တယ်လူကပြင်ဒီတော့အများကြီးဟိုခွေးတော့ခိုးတကောင်နဲ့တော့မိအောင်ကွာဖားနေပြီအသုံးအောင်မကြတာဘူးနင်တို့တိုးလေးဘာလဲတိုးလေးဒီမှာလာပြီးတော့ရမ်းပြီးတော့လာပြီးတော့ရမ်းထောင်မနေနဲ့အဲ့ဒါဒေါ်လေးရဲ့မောင်ကြောင့်လေဒေါ်လေးမောင်ကြောင့်ဘာဆိုင်လို့လဲစိုက်နေလေအရက်ကပတ်မူးနေတယ်အဲ့တော့တခိုးဘယ်လိုဖတ်တာဟယ်လိုကြီးခုံခုံတော့တခိုးအမှန်ရှလုံးကြီးခပြေးသွားတာဟောအမှန်ကတခိုးဘယ်လိုဖတ်မသိလားတခိုးဟောင်းကောင်းကျမတဲ့လာတော့တခါဒီလိုကမ်းလို့ မောင်ကြီးလာပြီလို့မောင်ကြီးလာပြီဟဲ့ဟဲ့ကောင်းပါရောခိုင်ကောင်းပါရောခိုင်ဘယ်လိုလဲဒါလဲငါချက်ပါပြီ 你表姐嘛走了嘞，你让你怎么就？ကျွေးမြစ်တောင်ဘုရားစီကြောင်းဟောင်းဟောင်းဟောင်းကြောင်းဟောင်းဟောင်း ဘာလဲ မောင်လေးမီ ပတ်လို့ဖြစ်တာလေငယ်မရဲ့ ချင်းညုံညဲလို့ပုတ်နေလို့မိကတောက်ပါဗလား မသိဘူးလေညီမတော်ရေမိဘများစကားရပို့ပါများမိထွားဆိုလို့ပို့နေတာလို့ပို့နေတာ ဟိုပါများတော့မီးဘလို့ထွက်မှာလဲဟိုကြောက်ခဲချင်းပုံမှာမီးထွက်တာလေ ကဲအဲ့ဆိုရင်လေဟောဒီဘက်ကနောင်ကြီးကကြောက်ခဲတော့ရှာကျုပ်ပို့မယ်လို့နော် ကြာရှည်မြည်တဲ့ဒီပါဇက်သွားရှာပေးမယ်သွားရှာပေးမယ် မင်းမင်းတို့ နင်တို့ကလည်းအပြောလေးတွေနည်းနည်းရှော့ဟမ်မိန်းကလေးတွေအားလုံးကဒီမှာချစ်ကိုက်လို့ပြေတော့မယ်ဒီမရလေးပွေးလို့ရအောင်ပါလားဟမ် ပို့တော့ပို့နေရမယ် တချို့များကြတော့လေကြောက်ထဲကြတာချင်းအတူတူပါတော့ခုထက်ဒီကိုတတိယမရနိုင်သေးဘူးအမလေးပြောတာမှပဲတတိယရတော်မူလာပြီတဲ့တော့ အမခိုင်းလေးသတိရလာပြီလားလို့သတိရလာပြီလား အဲ့ဒါဘောကာဘာလုပ်နေကြလဲ ကလာရေးကြီးဟောသရေဒီကလေးကအမခိုင်းလေးမဲ့ချင်းမတန်ရလေရောမိမွေးပေးနေတာလို့မိမွေးပေးနေတာ အမလေးမောင်တော်ရဲ့အမလေးလိုက်တိတ်လိုက်တာချင်းညမောင်တော်လေးရဲ့ ဇာယူကနေတနာယူပြတော့မယ်ကွာငါမူးတော့မူးကျင်တာပြီဟုတ်တယ် တော့ဖြစ်နေလို့ပါဦးကြီးတော်ရဲ့ငယ်တဲ့ရောက်နေလို့ပါဦးကြီးတော်ရဲ့ ဟဲ့နင်ငါတော့ဘာမှစူစရာအကြောင်းမရှိဘူးဟမ်ဒီမှာနေစားမအောင်နင်ကဒီလောက်ထိဖြစ်ပြနေတာအမိုးကမပြေသေးဘူးဟမ်ဘယ်တော့တော့ခိုးတောင်းနေလဲငါပြောစမ်းအဘအဘဘာလဲဒါမလို့လေဘာလဲဟာတမျိုးဘာလဲအရက်ပလင်းမလားအဲ့ပလင်းလေးအကြီးတွေတောင်းနေနေမူးနေတာမလားတောင်းရဲ့တောင်းရဲ့ အရင်လေးနေအောင်မလင်းရရင်ကြည့်အပါလေမီးချဖလားလား မမကြီးမကြီး အမလေးရက်စလာရဦးကြီးတော်ရက်စလာကြီးနော်ဟမ်မိကြီးတော်မပြောဘူးအသေးသက်နေတာလားအသေးသက်နေရလားဒီမလားဒီလည်းညောင်းလာပြီဟမ် ရောပြောမလို့ပဲအားနာလို့ အမလေးအာနာလို့တယ်ကြားလို့မှကောင်းရသေးရဲ့လားဟမ်ဒီကိစ္စကမှအာနာရသလားမဟုတ်ဆုံးမဦးကြီးတော်ဟမ်ရပြီဝဇဝရီနဗီက ဒီအဲ့ရမဟုတ်ဘူးလား အလူမဲလေလို့ ကဲပါဦးဒီမှာဟောဒီမှာချင်းနေလက်ကလို့ညလောက် နေကိုက်လို့ပြေတော့မယ် ပြေတော့မယ် ရပြီ ရပြီစောစင်းစောမလဲပါလေခဏနေပါညီမလေးကိုလိုက်ရှာလေနေရာလေးတော်တော်နှံ့နေပြီ
ဟိုညီမလေးကစိတ်နှံ့တာမဟုတ်ဘူးတော်ကြမတော်နဲ့တွေ့သွားရင်ဘယ်လိုလုပ်မလဲ ကဲစောမှုလဲနင်းကလည်းတွေးပူနေပြန်ပါပြီဒီတော့ဒီတောင်ကလူသူအရောက်ပေါင်နေပါတယ်တို့ညမလေးသစိမ့်နေနဲ့မတွေ့နိုင်ပါဘူးနှစ်ပူမနေနဲ့လာ တဲ့လုံးတွေဘာလဲမသိဘူး။ကြောက်လာဟဲ့။လာဟာဖျားပြမလို့စားရတော့ကြလေရှိပါသေးဗျာ။ကြာပြန်ပြန် အရှင်တို့ သူရှိလဲခေါင်းတော့ အရှင်တို့ ရေလေးတိုက်ပါဗျာအရှင်တို့ ရှိလာဗျာ။ဒီရှိလာဗျာကျွန်တော်တို့ကလည်းဘိုင်းလာလို့ပါဗျာ။ဆောင်းရအောင်ရလေးရှိလာ။ 哎，谁都洗完了，呀哈！ရှင်တော့ရှင်တော့တော်ကြီးခေါ်တယ်မောလိုက်တာဒီမှာနားမမောရ ဘာလဲရှာနေလို့ဘာညာတော့ဒီမှာဟောလေဗျာခမင်းနေပဲလို့ ဒီဆိုတာလေတောက်ဖို့လောက်ပဲလိုက်ရှာနေတာဟောမှာငါသားကြီးကရှာတယ်ဆိုင်လာရဲစားကြတော့လာတော့ယူလာအားလုံးစားမယ်ဟဲ့စားကြတယ်စားကြတယ်ဟဲ့ငါအသက်ကြီးဆုံးအဲ့တော့ငါရင်စားပြီးမှနင်တို့စားကြ မရတူစားမယ်လေမရလေ ပြီးအကုန်တူစားမယ် ခဏလေး အဲ့လိုလုပ်ပါ အားလုံးစားလို့ရအောင်စီစဉ်ပေးမယ်ဒီကောင်ကလည်း ကောင်းပြီလားကောင်းလားဗျာကောင်းလားခင်ဗျာလက်တော့တော့ပွဲတော့တည်းနဲ့လိုပါပဲလားလို့ ဖေစားကြပါဟဲ့လူရက်ပြီးစားနေကြပါနဲ့အသားတစ်လုံးကိုလွှဲဟဲ့ညင်ပြီးတဲမယ်ဖေစားဘာမှပြောတယ်အရင်စားလို့အောင်နော်ဒါပါသားလေးလည်းမသိနော်ချိုးနေရဝါထင်းတော်တယ်စက်တော့ပြန်မယ်သိလားဟုတ်လို့ဒီပြောရမှာမုန်းတာရတဲ့တူတူဟုတ်တယ်ဟုတ်တယ်ပြီးပြီးမလေးချေဟိုးိုအသားလေးစားရတာလေနူးညံ့နေတာပဲကြီးပုံးသားလားမသိဘူးနော် ဘာ အော်ကြီးသားလားမသိဘူးလို့ပြောတာပါ အဲ့လိုပြောတာဘာကြောက်ပြောနေအသားကြောက်လဲသိရနားမယ်ဗျာ ဟုတ် မငါတို့ကြောင့်ပြောမယ်ဆိုရင်ဒီလောက်ကောင်းတဲ့အသားဝတ်သားမဟုတ်ရင်တော့ဝတ်သားပဲ ဟောဝန်သားလို့ဝန်သားဗျာ ဘာလို့ချက်ပြောနေရလဲသူများဝတ်သားမစားပါဘူးသူမကိုရိုလေးရဲ့အပြည့်စင်လည်းခွတ်လို့ပေးပါနော်သမီးတော်လေးကလေငါပြလုံးလို့စားရတာပါလို့ ကောင်းမှာခါငါခိုင်မစားမခိုင်အဲ့ဒါမှလမ်းချောင်းနေမှာ အားနေတယ်ချွညိုလေးအသားနေတယ်သားနေတယ်ကမွေးရတော့ငါကငါသားကြီးဟဲ့ဒီမှာအမေကလုံးလုံးတော့ကြည့်အမေကကျင်လာမှဟိုကသွားကျင်လာမယ်လုံးလိုက်မယ် ဘယ် ကွာပြီ ဘာဘာလဲ လက်နဲ့တူနေတာနေတယ်ဒီအိမ်တွေဒါမသိဘူး တို့ဟာစားလို့ငါတို့မလာပြလိုက်ဘယ်လိုလုပ်လဲ ပြေးမယ်နော် ဒီကစောင်းလို့ကောင်းနေလို့ပဲရှိသေးတယ်လို့စောင်းလို့ကောင်းလို့မရှိသေးတယ် ဘာဘလီအသားချူချူလေးစားနေအရာတော့ဘယ်ရောက်ပေါ်လဲမသိဘူးလေဘလို့ဖြစ်နေကြလေဟိုကနေတော့အကြောင်းငါတို့အားလုံးမတော်ပုံကုန်လိမ့်မယ်မတော်ပုံကုန်လိမ့်မယ် ဘိုက်ကတော့တော်စားနေပြီကွာ အောက်မယ်တော်မလဲလည်းမင်းနဲ့စားရငါလည်းစားရပါ လမ်းလျှောက်ရလဲအများကြီးဘိုက် သမင်းဝက်ပြင်ဝဲဟာစောင်းကြည့်အောင်စောင်းမလဲဟာငါတို့သမင်းဟင်းနေဘယ်လိုဆော်သွားလဲ ဟာဒုက္ခပါပဲကွာစားရတော့ကောင်းမကြည့်လို့အိမ်ကကြီးစားကွေးလေးရိုက်တက်ချထားပါဆိုမှဘယ်တဲ့ဝါဝင်ဆော်သွားလဲမသိဘူး မ ကွာ တွေ့လေလို့တွေ့လေငါအသေးသားတယ် အေးကွာ အမလေးကိုလိုရေခွေးသားတွေတဲ့ မလေးခွေအောင်ရိုးခင်မုံနော်စီသာခွေတဲ့ကြီးအများကြီးစားရတဲ့ခွေ ဟာစောင်းမလဲအဲ့ဒါလူသားတခိုး
别上，大火别上，别上。阿比，别，上来，大火。လာပြီးမြေမြူနေသေးတယ်ကွာတော့ဆိုးလူဆိုကျွန်တော်ကဲပါဦးဗျာကျွန်တော်ဒီမှာကြောက်တဲ့ကြနေလို့ဟမ်ဟာစောတိမှုစောမှုလဲဟိုဘက်ကလူတန်ကြားတယ်အေးဟဲ့ချော်ရဘယ်လိုလဲတချို့မဟာကြည့်ရတာဒိုတဲရဟင်းတွေကိုခိုးစားသွားတဲ့ကောင်ပဲဖြစ်ရမှာတိတ်သေးကြတာပေါ့ဟဲ့ဒီမှာနေငါတို့တဲဟင်းတွေခိုးစားသွားတဲ့သဘောလားဟာဥစ္စာမတော်ခေါင်းစားဘာရှောက်သွားနေရလဲဘာဒီခိုးစားမှာလဲကျုပ်တော့ဘိုက်စားလို့ရှောက်သွားတယ်မှာ6တက်ကြနေတာကဲဟုတ်ကဲစားရမစားနောက်မှဒါအဲ့ကိစ္စကိုနောက်မှရှင်းမယ်လို့ဆိုဒီကောင်ကိုဆွဲတင်အောင်ကွာအေးလာဟာမင်းငါတို့တဲရဟင်းလို့ဘာလို့ခိုးစားလဲဗျာဥစ္စာမစားခွက်စွမစားဗျာလူကမှဒီမှာဘိုက်စားနေပါလေဆိုအဲ့ဟင်းကြောင်းတွေလာပြောနေတယ်မစားဘူးဟဲ့ငင်းမနေနဲ့ဒီတော်ထဲမှာလူဆိုလို့မင်းပဲရှိတာမင်းမစားရင်ဘယ်သူစားမလဲဟာအဲ့ဒါဖလဲတော့ပါဟဲ့ကောင်စောမလဲမင်းလာဘာပြောနေရတော့ဘာပြောနေရတော့ तू ကလူဆိုတော့ငါတို့ကဘာဖြစ်သွားမလဲငါတို့ကဟင်တိုင်းဆိုင်ဖြစ်ပြီပေါ့ကွာမင်းလာပြီးတော့မင်းမရိုင်းလိုက်လားဟာမင်းပြောသလိုငါတို့ကစင်လို့ဝက်လို့ဖြစ်ကုန်ပြီဟာစောမူလဲမင်းနာမည်နဲ့မူးမြောင်နေသလားဟင်ပြောတာကိုမင်းတိုင်းဆိုင်နဲ့မထွက်တော့ဘူးမင်းတော့မင်းအတော့ရက်စက်တဲ့ကောင်ကွာဒီမှာငါတို့ညီကိုနဲ့ကပျောက်နေတဲ့ညီမလေးကိုရှားတာတစ်မျိုးတောကောင်မရတာတစ်မျိုးဟိုရထားတဲ့ဟင်းစားလေးကိုလည်းမင်းခိုးစားတယ်ဟိအောင်ငါတို့တော့ဘိုက်စားနေပြီတော့မင်းတော့မင်းဟာဟိအောင်တော်ဒီမူဟမ်လူသားစားမလားအေးဟာဘာကြီးရော no ဘာလဲဘာလို့လဲလူသားစားလို့မရဘူးဘာဖြစ်လို့လဲမြို့မှာလေကျွန်တော်တို့မြို့မှာလူသားစားတဲ့လူတွေယောဂပြဘောင်းလုံးဖြစ်တာဟမ်အစုပ်ကြောက်ကက်အသေးနှလုံးကလီစာဥသိဥမအယိုးနုတငယ်နာအတွင်းတဲ့လေပြက်လေးမင်းပြောတာဟုတ်ရလားကွာဟာရောက်စောမှုလဲဒီကောင်ပြောတာလေဖြစ်နိုင်တယ်နော်ဘလို့ဖြစ်နိုင်တာတော့ဘာလို့ဖြစ်နိုင်မလဲငါတို့မောင်နှမသုံးအောင်ဒီတောထဲမှာနေတာငါတို့တက်တက်လေးဟုတ်တယ်လေငါတို့ညီကိုနဲ့ကိုဘဲကြားလာဆွဲလဲမဆွဲဘူးလေငါတို့ညီမလေးရောဘဲချင်းလေးကလာကြိုက်ဘူးလေမကြိုက်ဘူးလေအေးမကြိုက်တာသူပြောတဲ့ဟာလေးဖြစ်မှာဆိုလို့နေပါဘူးအာတို့မှအဲ့ဒါလေးရှိလို့ယွန်းလို့ဖြစ်တာဟုတ်တယ်အဲ့လိုဖြစ်နိုင်တယ်ဟာဒီကောင်တော်တယ်ဒီကောင်လူတော်ပဲဟုတ်တယ်လူတော်ဘယ်ခင်ဗျားတို့ဖြစ်နေတဲ့ပြဿနာကိုကြုတ်ဖြေရှင်းပေးမယ်ဘိုက်စာနေတယ်မလားဟုတ်လေအေးအခုအချိန်မှာဘာလို့တော့ကျွန်တော်တို့အားလုံးကတတော်ရဲသွားတခီးတဲ့ငတ်နေကြတဲ့လူတွေဖြစ်သွားပြီနော်ဟုတ်တယ်နောက်ပြီးပြောရမယ်ခုနခင်ဗျားကျွန်တော်ခေါ်လိုက်ကြောက်သိရမလားသိတယ်အေးအဲ့ကြောက်တဲ့ကျုပ်ဘာလို့ပြုတ်ကြလဲသိလားဘာပြုတ်ကြဘာလို့ရမှာလဲကျုပ်တို့ကလမ်းလျှောက်နေလို့လေယုံလေးနဲ့ကောင်တွေ့လို့လန့်ပြီးပြုတ်ကြတာဟာမင်းယုံတော့လန့်မလားမဟုတ်ဘူးလေယုံကဖူးဖူးလေးကဖရက်ဆိုထွက်လာကျွန်တော်လန့်တာဗောလန့်ပြီးပြုတ်ကြတာအေးဟမ်မော်ဆိုးတို့တဘာဝတော်တဲ့တောင်ထဲမှာစကားကိုကြဲကြဲမျိုးဟုတ်အဲ့ဒါတောကောင်ကြီးကြားသွားမှာဆိုဘာဒီပဲပြောအဲ့တော့အဲ့နားမှာကျင်းသေးတယ်ယုံရှိတယ်အ ਨੇ ဆုံးနှစ်ကောင်ရှိတယ်ဒီတဲ့များခြင်းလည်းများမှာအဲ့တော့ခင်ဗျားတို့ဘိုက်ဆန်နေလက်နဲ့တွေလည်းပါတော့ကြောင့်အဲ့နားလေးပြန်သွားပြီးဟင်းစားလေးရှာထားလိုက်ကျုပ်ကခင်ဗျားတို့တဲကိုပြန်ပြီးတော့ချက်ဖို့ပြုတ်ဖို့ပြင်ဆင်ထားလိုက်ဟင်းစားရိုက်ဆိုနေချွေးဆိုနေမင်းမွေးလိုက်တော့နော်โอเคရောဒီဟောမော်ဆိုးဆိုတော့မှတူတူလေးသွားတယ်နော်ဟုတ်တယ်တော်တော်ဒီခဏနေဦးဘာလဲပါဘင်းဟိုဘာလဲမလုပ်တဲ့လीဟိုကောင်ကဒိုတဲကိုတိလို့လားဟောဒီဒီကောင်ကငါတို့တဲကိုတခါမှမမြောက်ဘူးဆိုဟာဒီကောင်ရုပ်ကလေးတနာကမာနဲ့ကွာဟာကွာတို့ညီကိုနေကိုဒီကောင်လိန်သွားရမဒုက္ခပါပဲတူပြောပါဘာလို့လဲကွာတို့အားတော်လူတွေသိသွားအောင်ပဲအော်ငါလုံးလိုက်အောင်ပဲလူဆိုတော့နင်းငါနဲ့နှစ်ယောက်ရှိရဟာဘူးလာပြီးတော့ဟုတ်သားပဲကဲမထုံးဟင်းသားပဲချက်ရှာ
ထောင်ရကြီးပဲစိတ်နေပါရဲ့မင်းသမီးလောက်ပါမယ်ဆိုမှဒီတက်ဒီထိုင်ရင်းနဲ့မင်းသမီးဖြစ်ပါတော့မလားမသိဘူး နမရဲ့ရွှေစိတ်တို့ညိုးလို့ငိုလိုက်ပါနဲ့ထမတော့ငိုလိုက်ပါနဲ့ထမတော့နမတော်ရဲ့ဒိုင်ယာဆိုရင်ဖြင့်ဖြုတ်မျက်စိတောင်လောက်ရှိတာပါနမတော်ရဲ့မနှက်ဖြန်တပတ်ခါလောက်ဆိုရင်ဖြင့်နမတော်ရဲ့ဒိုင်ယာအရှင်းပြောင်းကင်းသွားမှာပါနမတော်ရဲ့နော်မငိုလိုက်ပါနဲ့ဗျာ ပြောင်းလို့ရှိရင်ဘယ်လိုလုပ်မလဲ နမတော်ရဲ့ဟောဒီကမောင်တော်တို့မှာငွေအသက်ပြားတွေအများကြီးရှိပါတယ်နမတော်ရဲ့နော်အဲ့ဒီငွေနဲ့လေနိုင်ငံခြားတွေသွားပြီးတော့ plastic စာရီတစ်ထည့်ဝယ်ပေးမယ် ဟောအဲ့ပလက်စစ်စာကြီးကိုဘာလို့ရမှာလဲသူမြကလာကားရဲ့မှာမဟုတ်တာ哦ပလက်စစ်စာကြီးဒီလုပ်ပေးမယ်ပြောစမ်းပါ ဟုတ်ပြီသားပဲဟုတ်ပြီသားပဲမောင်တော်ကလည်းအဲ့ဒါကိုပြောနေတာပါနမတော်လို့နော် ဒါမဲ့လေပလက်စစ်စာကြီးလောက်တာနောက်မှာအခုလောလောဆယ်လေအရန်ဟိုနာနေတာဒီညလေးဒီတန်ရိုင်းနဲ့ဘလို့အေးရမှတော့မသိဘူးရန်နာတာပဲ အဲ့တော့နားနေတာဟမ်နမတော်မောင်တော်ထိုးပေးမယ်ကြက်ထုံးလို့ကြက်ထုံးလာပြီနိုင်လားနိုင်လားငါတို့တွေတော့တောပေါင်မျိုးပေါက်ဖြစ်ကုန်ပြီ ဩမကြီးရဲ့ဒီမှာတောက်စရာမျိုးလို့ညင်နေရကြမှာအုံတော့လာဖြစ်နေဘာလဲတော့မမျိုးပေါ့ ဟဲ့ဘာမလဲငါတို့တွေတောမှာထီပေါက်တယ်မျိုးတက်ပြီးတော့ပတ်စံထုတ်တယ်အဲ့ဒါမျိုးပေါက်မျိုးကနေပတ်စံထုတ်ပြီးပြန်လာတယ်ပတ်စံပြောက်တယ်တောထဲမှာလိုက်ရှာတယ်ခြေထောက်တွေပေါက်တယ်အဲ့ဒါတောပေါက်မျိုးပေါက် ဩတော်တော်အံ့ဩဖို့ကောင်းတယ်နော်စိတ်ဝင်စားဘူးဗျာစိတ်ဝင်စားဘူးအခုလောဆယ်သေးပေါက်ချင်တာပဲသိတယ် ဟမ်အဲ့သေးပေါက်ချင်တော့နေပေါက်ပါလားပေါက်ပါငါဘာလို့လာပြောနေလဲ အဲ့လိုမပြောနဲ့လေပေါက်လိုက်ရင်ဘယ်လောက်နှမျောဖို့ကောင်းလဲအခုတော့အမူးပြေနေဥစ္စာပေါက်လိုက်ရင်ကုန်သွားမှာဗောဗျာဟုတ်တယ် ငနာရဲ့နင်းဆိုတာနင်းအောင်မလေးတော့ နားလိုက်တာခေါင်းမပြေပါလေခေါင်းခေါင်းရဲ့စိတ်ကြိုက်စိတ်ကြိုက်ဘာလဲရှောက်ပြောနေရတယ်ယောက်ျားလေးတတ်မိန်းကလေးတတ်ချုံးရပါပေါ့ဘယ်နဲ့လာချုံးပါ အနီးကလည်းတလေးလေးကြီးတကြီးလေးသွားတာပဲကုသိုလ်ရပါတယ်ဟာတော့ပါဘူး မေးအောင်မယ်မိန်းကလေးတတ်ချုံးမယ်ဟုတ်ပါတော့ညဘာလို့လိုက်ပါလဲ စမီးလည်းမင်းကလေးပါလေ သေအောင်မယ်ငါဆဲလုံးနဲ့ကိုပြေးခဲ့ပါလေဟိုဘက်ဟိုဘက်မိန်းကလေးလာတော့လေလား သားရတယ်ဗျာရေဝါကျိုးလို့ဟမ်ဟာကျိုးနေအာတော်မချိုးတော့ချိုးကျေးဇူးပဲကျွန်တော်ဒါယူရမယ်တော့ ယူလိုက်ပါခင်ဗျာဟာမဟုတ်လေအဲ့ဒါသခိုးလေဟေးပြည်တယ်ဟေးဟာဘလုံးလေလေဟေး ငါမောင်တို့ငါသားတို့အော်နင်တို့မလဲကွယ်ငါတို့တွေအားလုံးပြီးသွားကြပြီနင်တို့တွေမပြီးကြသေးဘူးမအေးကြဘူးလား ဘယ်လိုတက်လိုက်ရလဲအမအေးလိုက်တာမှကိုယောက်ျားမမိန်းမမန်းတော့မသိတော့ဘူးကြာပွဲတွေဖြစ်နေပြီ โอเคအေးလက်တက်ကြတော့လေလား ကဲလို့မရလို့ပေါ့မေရဲ့ ဘာလို့တက်လို့မရပါတော့ တက်လို့မရပါဘူးမေတော်ရဲ့တက်လို့မရပါဘူးမေတော်တော်တော်တို့ရဲ့ဝင်လဲတော်တွေကဆိုရင်ဖြင့်ခိုးလိုက်ရင်တော့ကိုဒုတိယကြီးပါသွားပြန်ပြီလို့ပါသွားပြန်ပြီ ဟဲ့ခိုးသားဆိုတော့ဟိုတခိုးကနင်တို့တွေလိုက်မဖမ်းဘူးလား အဲ့တော့မေတော်ရဲ့
သားတို့ဟိုလိုလိုက်ဖို့ကြံနေတယ်ဘာလို့လဲရေးစည်းနေကိုလည်းပါသွားပြန်နေလို့မေတော့ပါသွားပြန်နေ ဒုက္ခပါပဲကြည့်ပါဦးလက်မတင်လေးဟဲ့ဖမ်းလိုက်မကဲလာတက်ကြတော့ဩနားဝေးလိုက်တာအောက်မှာဘာမှမပါလို့တက်လို့မရဘူးဗျ ဘာလဲမေတော့သားတော်တို့ရဲ့ဖောဘတော်တွေပေါ်ကောင်ဆိုလို့ပါပဲပြောဟုတ်ပါလေပြော ဟုတ်ပြီအဲ့ဒါဆိုဘယ်လိုလုပ်ကြမလို့ မင်းတော်သားလည်းကောင်းလို့ကြည့်ပြီးစီစဉ်ပေးတော်မူပါလို့စီစဉ်ပေးတော်မူပါ ကဲလာတခုခုစီစဉ်ကြတော့ပေါ့လေလာရှာပြလိုက်လာဦးလေးကြည့်ကြသမောင်ရာကြည့်ကြသမောင်ခုလုံးဝေးစားလေးနေဆိုတော့လေဟမ်ဟိုးကဘာဥစ္စာကြောက်ခေကိုပြောင်းသွားသလိုပါပဲလားလို့ပြောင်းသွားသလိုပါပဲလားဟမ်ယောက်ျားလေးတွေဝစ်လဲတော်တွေပြောက်လို့တော်သေးတာပေါ့မမခိုင်းလို့သားလေးဝစ်လဲတော်တွေပြောက်သွားမယ်ဆိုရင်ဘယ်လိုပုံဖြစ်မလဲဆိုတာကြည့်ကြသမောင်ဗျာကြည့်ကြသမောင်ခင်ဗျာဟာရှိတယ်ဝင်လိုက်လေဟေးဘာလို့ရောတော်ပြီရောကိုဝေးဖို့ရတော်ပြီလေဟောမဟုတ်ဘူးလေမင်းကမေဘောင်းပြီးဖေခွဲနေလေအဲ့ဒါယူမရမသွားဘူးကွာအမလေးလေဒီကောက်လည်းစင်မပြေပါဘူးဟဲ့နောက်တစ်ခါတည်းများတိုက်မယ်ဆိုရင်လေငါနာမည်ကိုပြောင်းမဖြစ်တော့ပဲသိလားအမေကဘယ်လိုပြောင်းမှာလဲငါညညလို့ပြောင်းလိုက်မှာပေါ့ဟဲ့ညညဟုတ်တယ်အမလေးမလေးမဖက်ဒီအမေရဲ့ဘူရက်ခါဆိုတော်သေးဟဲ့ကောင်မငါ့ကိုဘာစကားပြောရတာလဲဒီမှာငါရုံငါရင်းနဲ့လေငါဘူရက်ခါလို့ပြောင်းစရာလားဟဲ့ဗျမ်းပဒါတွေပါဟဲ့ဒီမှာတော့ပမာမခမ်းမလုံးနဲ့ပါရိုက်လေလို့ကားတိတ်တဲ့ဆိုရမယ်နော်ဒါမမပြောရပါဘူးမေရဲ့ကတော့ဒီမှာဒီတော့အလုံးမသိမှတ်ထားကြငါနာမည်ရလေဒီနေ့ကစပြီးတော့အမေတိန်
你那可以我没得了可加啦。ဟုတ်ကဲ့ပါအမေတိန်ဘာယုံဟာဘာယုံဟဲ့ဟဲ့ငါဘာလို့ပြင်းနေရတော့ငါဘာလို့ဟာဟဲ့ဘယ်ယောက်ျားတော့ဘာလာပြောနေ ဟိုယောက်ျားလို့ယောက်ျားမိမအရင်လွမ်းနေရလို့ယောက်ျားမသိဘူးလားယောက်ျားနေမိမနဲ့လင်မယားလေယောက်ျားကြီး ဩဗျာတိုးထဲမှာ9မိနစ်လောက်သတိမိတာအိမ်အောင်ကြောက်သွားလေလုံးဘာလာပြောနေရလေ ဟောယောက်ျားလို့မိမမလုံးလို့ယောက်ျားမိမယောက်ျားအရင်လမ်းနေတာယောက်ျား ဟာဘာလို့လွမ်းရမှာလဲဘာမိမမှလည်းမဟုတ်ဘူးမလွမ်းဘူးငါ့ကိုလွတ် ဘာလို့လုံးရမှာလဲလွတ်လိုက်လို့ရှင်ယောက်ျားအကြာကြီးရောက်သားမှာအားကြောင့်မလွတ်ဘူးအားကြောင့်အကြာကြီးချီထားတာဒီမှာဒီတစ်တလုံးနားမှာနေလို့ရအောင်လို့သိလားယောက်ျားမိမလမ်းနေတာအလမ်းပြည့်ယောက်ျားနားမရစီ ဟာဘာလို့လဲတော့ဟဲ့လုံးကြပါပါဟဲ့တွန်းဟာကေကြပါဦးမျိုး嘿，加的加的，嘿，加的加的，来下家干嘛的？ ဟိုနေပါဦးအမေရဲ့ဟိုကကြက်ကြက်ခံရလို့အော်ဆိုဘယ်လိုလုပ်မလဲအမလီကျမတို့ကကြက်ကြက်ခံရပါဦးမင်းအမေရဲ့ အမလေးညီရလဲဟဲ့ကြားကြားချင်းတော့ဘယ်သူမှမကြိုက်ပါဘူးထမင်းထမင်းတော့မစားပါဘူးအေး အမေရဲ့ကြားပါဆိုမှအထီးမှရွေးကြိုက်ပါမလားလို့ကိစ္စမဲဟာကိုသူကြိုက်ချင်နေရကြိုက်မှာပေါ့လူရေးကြိုက်အောင်လဲအမေတို့အချောက်မကြီးမှမဟုတ်တာ အမလေးလေးလေးကောင်မညီငါ့ကိုဝုန်းတယ်ဟလားဒီမှာလက်ထက်မှာကြိုင်တာဗာလဲတွေ့ရနော်ညီတို့အေးစိမ့်နေငါတကယ်ရှာလို့တွေ့လို့တော့ညီတို့ညအကုန်လုံးဘလူးမပေးမစားဘူးဒါပဲလက်ခဲ့ဟေးကောင်လေးကိုလွတ်လိုက်စမ်း ဟမ်နင်တို့ကမတူတွေလဲဒါကငါယောက်ျားဟဲ့နင်တို့ရှေ့မတော်နဲ့နော် အမေညီရဘာကောင်မှမလို့ငါ့ကိုလာတားနေရလဲဟမ်ဒီမှာတိုးတယ်တိုးတော့ဘာဖြစ်လဲ ဟဲ့မလာနဲ့တော့ပြောနေမလားမလာနဲ့ လာတယ်ဟာနင်တို့ငါယောက်ျားမမတိုင်းနဲ့နော် ဟောတက်တယ်မှတ်ပလား ခင်ဗျားတို့ကဘာတူလဲ တို့ကလေဒီတောတီတောင်ကြီးထဲမှာလူတိုင်းကကြောက်နေရတဲ့ဓမြပူကြီးအမေတိန်နဲ့ ဗျာခင်ဗျားတို့ကဓမြလည်းလှုပ်စားစီရဘာလို့အဲ့လိုကြီးနှွဲ့နေကြတော့လို့ ဟဲနေရလဲဟဲပြောမပြောချင်ပါဘူးလေတိုက်မယ်ကြံလိုက်ရဲရလိုက်တိုက်မယ်ကြံလိုက်ရဲရလိုက်နဲ့တို့အားလုံးလည်းမတိုက်တာကြတော့ခြောက်သွားတာပေါ့လို့ အဲ့ဆိုလေရတယ်ကျွန်တော်မကင်နဲ့တော့လေကျွန်တော်တနေရာသွားပြီးတိုက်လိုက်ပါလားလို့အုပ်စုလိုက် မရတော့ဘူးဒီတောတီတောင်ကြီးထဲမှာတိုက်စရာဆိုလို့နင်တယောက်ပဲရှိတာအဲ့တော့တို့အားလုံးကနင့်ကိုဝိုင်းတိုက်မှာ ဟုတ်တယ် ဟာမလုပ်ပါနဲ့ဗျာကျွန်တော်အရန်ပင်မနေလို့ပါသွားပါဗျာကျွန်တော်တယောက်တည်းထားခဲ့သမှာ ဟေးဒီမှာတို့ညင်းပဲ့ရလားကလန်ကဆန်တော့လုံးမဲ့မကြံနဲ့နော်ဒီမှာတွေ့လားလို့ တွေ့ရ ဟွန်းချစ်တော့ချစ်တယ်အလိုမလိုက် โอ ဘူး เคသမီးတို့ရေအမေတိန်ဟာပြီးလို့လေကြည့်ရကြားဘူးလေကြားဘူးလေရှိတာဟဲ့ ဟုတ်ပြီအမခင်းနေခွာတယ်မဆိုလို့ဘောင်းကြီးချင်းအောင်ခေါ်ခေါ်ခြင်းမယ်လို့ခေါ်ခေါ်ခြင်းပဲရောက်ဟောမခံဟောဒီမြိုင်မဟာတို့ရဲ့မှာမမခံအောင်ဖြူဆိုင်ဘူးဘောင်းကြီးချင်းကြောက်ပဲရှိရမလားလို့ရှိရမလားဟမ်နိုင်မဟာတို့ဒီချိန်မှာမြိုင်ထားလေးတစ်ခုတော့ကလိုက်မှနဲ့တူတယ်မမခံရဲ့ အမလေးငါသားကြီးရဲ့နေစားမအားလုံးကလေအနေစေးရဲ့အစားစေးနဲ့ဒုက္ခတွေရောက်နေရတဲ့ကြားထဲမှာမင်းကတမျိုးဟိုခွေးတစ်ခုလိုက်ရတာတမျိုးအားလုံးကအမျိုးမျိုးကြီးပဲစိတ်ကုန်ပေါ်ကောင်းတယ် အရေးလေဝေးစားဒေါသဖြစ်ပေါ်လဲခြံထားအောင်နော်ဒီမှာလဲလူရောက်မပေါက်တော့ဘူးလိုက်လာမြတော်တော်စိတ်ကုန်နေပြီမှား ဩဝေစားရဲ့နေကလည်းညီးလိုက်တာအေးဟိုတယောက်ဆိုကြည့်နေငါစကားတစ်ခုမှမပြောချဘူးညီးလည်းမညီဘူး ဟ
ဟဲ့တလန်းလုံးသူကြီးပဲပြောလာတာ तू ပြောတတ်တယ်လို့ပြောတာနင်မကြောက်လားဟဲ့ သိပါတယ်ငါလည်းတမင်ရွယ်ပြောနေတာ အာတို့ကသွားနေကြတာဟဲ့ငါပြောပြီးတော့ဖြောင်းနေလေးစားပြရစေနားလည်းကိုညင်းနေပဲစိတ်နေတယ်ဗျာ အဖေကတော့မေခဏလေးဖတ်ပါလား ဟုတ်ရတယ်စားပါခင်ဗျာ ตีของผมไปเถอะจะเอาเลย တို့စကန်လေ အကမဒီမှာလာခိုင်းတော့ပိတ်ထားတော့ဒါနဲ့ထိုးလိုက်မယ် ခင်ဗျားတို့ကကျွန်တော်ဒီခေါ်လာပြီးဘာလုပ်မလဲ ဟောနေရလေဟဲ့ဒါလေးတော့သဘောပေါက်ဘူးလားလို့ဒီကိုခေါ်လိုက်ဆိုမှတော့သဘောပေါက်တော့နေဟဲ့ကောင်မလေးရှင်အကောင်မငါပြည့်ရှိမှမမြင်ဘူးဝဝခေါ်သွားစမ်းဒီတော့ငါအတမပေးပေးနဲ့ကြောက်မမလာနဲ့တော့ကြားလား ဟုတ်ကဲ့ပါမေတေး ဟဲ့ကြောက်နေကြဦးငါ့မို့ခင်ပေး ဟုတ်ကဲ့မဟုတ်သွားကဲ လာရှင်းကွာလို့ ရရရတော့ ငါအယူနဲ့နေတာမှအဆင်ပြေဘူးကွာနေကင်းကြီးလေအဲ့တော့မဖြစ်ဘူး စိတ်ကိုငြိမ်ထားပါဦးရောရဲ့စိတ်ကိုငြိမ်ထားပါဦးရောလို့နော်ကျုပ်တို့အားလုံးရဲသူတွေရဲ့လက်ကနေပြည့်လို့လွတ်ခဲ့ပါပြီလို့ဦးရောခေါင်းအေးထားတော်မူပါလို့နော် ကောင်းကြီးအေးနေလို့ပူချင်တာရေမမူးမူအောင်တိုင်ပတ်နေပါဆိုမင်းကတမျိုး ဟောငါပေါင်ရဲ့နင်ကလည်းတမျိုးဟဲ့နေစမ်းပါအခုငါတို့ကအဲ့ခွေးတခိုးတွေ့နေရပြီဒါပေမဲ့သူ့လက်ထဲမှာငါတို့ရဲ့ပတ်စံတုပ်ကြီးကိုမရှိဘူးအဲ့တော့သူ့ကိုကဲထုတ်ပြီးတော့ပတ်စံတုပ်ကြီးဘယ်နောက်မှာဖွက်ထားတာလဲဆိုငါတို့မိမဖြစ်မှာလေအဲ့တော့ဘယ်လိုလုပ်ကြမလဲငါမောင်ရဲ့စဉ်းစားကြမှာအိုး ဟိုကဲမယ်ဆိုရင်လည်းတော့ကြကြမယ်လေဘာလို့နေကြတာလဲ နေသားမအောင်စင်ရော်ကြီးပြောလို့ပြန်ပြီနေခုနေသွားခဲ့ရင်လေတပုံနေအကုန်လုံးကနေကိုဝိုင်းပြီးလှုပ်လှုပ်လိုက်မှာပေါ့ ဟောအဲ့ဆိုရင်ခုဘယ်လိုလုပ်ကြမှာတော့ ဘယ်လိုလုံးရမှာလဲအဲ့ဒီတပုံကြီးလက်ထက်ကတခိုးသွားပြီးတော့ကဲဖို့ဆိုတာညအချင်းကြောင့်မှောင်တဲ့ခါကျမှတိတ်တက်စစ်ကြီးသွားပြီးကဲရမှာလေအမလေးအခုလိုလေးလေးချင်းချင်းသွားကဲလို့သူပြောတော့လှုပ်လှုပ်ခါမှာပေါ့ ဟုတ်အဲ့ဒါဟုတ်တယ် ကဲအဲ့တော့အားလုံးညအမောင်ဒီနေရာပဲစောင့်ပြီးတော့သွားပြီးတော့ကဲကြမယ်ဘောတူလား တွေ့တဲ့ဟုတ် ဟုတ်ပါပြီဗျာဟုတ်ပါပြီညမောင်စောင့်နေပဲထားရပါတော့ကျုပ်တို့ဘလို့တွေကျဲရမှာတော့ဘလို့တွေကျဲကြမှာတော့အကိုနေဗျာအဘလုံးဆမ်းပါဦးဟမ်
ပေါ်ပန်လေးတော်ပန်လေးတနာကိုကောင်းလိုက်တာ မင်းတို့သွားဟိုဘက်ကိုပြေးလာဘက်ကိုပြေးလိုက်လေဟကမဒီလာတယ်ဟကမဒီပဲပြေးတယ်ဟောလာကမလွတ်လေဘာလုံးကြောက်လိုက်တယ်ယောက်ျားကြောက်လိုက်တယ်ကောင်းတယ်ဗျာကောင်းတယ်ဗျာကျေးဇူးတော်နန္ဒပါခင်ဗျာ ဘာကျေးဇူးကနန္ဒလေးတနာယူ မခင်မိပါတော့မခင်စိတ်မရှိပါနဲ့နော်ကဲလာပါလို့ပုံရအောင်နော်လာပါဗျာလာပါလာပါ ရှာပါရှာပါနော်ဒီလိုအတူသွားရဲလို့တွေ့တယ်အပြစ်ကိုတိုက်ပြလိုက်မှာလေသူစိုးရီထုတ်ပေးကိုပါဒီဘက်ကတော့အဲ့တော့လာပြေးမယ်အခုအဖိုက်ပြတယ်မာကြီးပါတော့အမလေးတော့ မင်းကြီးကိုပြောချင်တယ်လို့ဆိုဘလို့ပြန်တက်မှာလေ ဘယ်တော့ငါတို့ဘလို့လုပ်ပါတော့ မသိဘူးလေမနေ့ကမှတက်လမ်းရှာမှာကိုတီရတော့အိတ်လိုက်တော့ဒီလို သူတော့တက်ဝင်ပြန်တွေ့ပါအောင်ကျွန်တော်တို့ အဲ့လိုမလုပ်ကြဘူးပါလေပေါင်မဲနေရပဲကြောက်တယ်မလုပ်ကြဘူးမလေးကြောက်ပါလေကြောက်ပါ ဘာလို့ကြပါတော့ခင်ဗျာ ရှာနေတယ်အဲ့တကောင်တော်ဟဲ့နင်မိုးလေးနေပြီတော့လမ်းကြောင်းရှာသွားမယ်မဖျားလေဗျာ ဘယ်လိုမဟုတ်ဘူးပြောစီဟမ်ချီပေါလားဘူးဟာပါဒီကဘာသာရှိသေးလား အဲ့ဒါဥစီမလို့ပြန်ရလား ပါမေဘုံလေးပြန်လိုက်စက်တာနဲ့မလို့ ဘလို့လုပ်ရမလဲကိုလူချင်းနဲ့အထုပ်လည်းပြန်ရပြီဆိုအိမ်ပြန်ကြမယ်လीဟိုပြန်မယ်လမ်းကိုရှာကြမယ်ဒီပေါ်အရင်ဆုံးပြန်အောင်လုပ်ရမယ် ကဲဗျာအဲ့ဒါဆိုလဲတွားကြမယ်ဗျာတွားကြမယ် ယောက်ျားဘယ်တော့မို့လဲယောက်ျား အမလေးမနေပြီဗျာမနေပြီငါနေလေမဟုတ်ပါဘူးငါနေလေကဒီမှာလို့နော်အဲ့ဒါရုပ်မရပဲတောင်းယူလိုက်ပါလို့တောင်းယူလိုက်ပါ ကျေးဇူးပါတော့ငါမရတော့လေရေချိုးပြန်ရတာဟိုလာမလာတော့လား ယောက်ျားငါနဲ့
嗨，把这个，张木嘞，哈，王师傅，多少码嘞？几码嘞？哎，难道俺几码嘞扣他了喂？ကိုကြီးညီမလေးကိုကဲပါအောင်ဒီရုပ်စိုးကြီးကလေညီမလေးကိုနှက်ခါတာ 那你把你你干了呢？没有啊，你来别买，你来别买。 ဒီပေါင်းရှင်ဟိုကျမရှင်းပြပါမယ်ကျမတို့ကလေဒုက္ခတွေတွေပါတကယ်ပြောတာပါကျမတို့ကိုကဲပါရှင်ကျမလေးအပေါ်ရောက်တော့မှအားလုံးကိုရှင်းပြပါမယ်နော် 看着出来，你弄的掉亲自再开。 ဟုတ်ကဲ့အမုန်းလေကျွန်တော်တို့ဆက်လို့မရဆွဲတယ်လို့ 哎，招木嘞，你多穿。 တော့ပါဗျာ 你们六也穿。 ကိုကြီးဆွဲကိုကြီးဆွဲ ဒီကံကိုခင်ရတော့အဲ့ဒါပါပဲမဟုတ်ဘူးရေကျမတို့လေတကယ်ကိုဒုက္ခရောက်ခဲ့ကြတာပါဟိုလိုလေကဲတင်တရားကိုလည်းကြည့်ကြများကြင်ပါလေနော်ဟုတ်ပါတယ်မောင်ရဲ့ဒီလိုအားလုံးပါလေမောင်ရဲ့ကိုလေဒုက္ခပေးဖို့ရဖြစ်တယ်ဆိုလို့ရှိရင်တကယ်အင်းကြီးကိုတောင်းပါပါလေကို ရပါလေ မောင်ရဲ့တို့ဒီနေ့ဒီနေ့ကိုလေစားခဲ့ရတာဆိုတော့တလုံးစားဖို့သူကြီးစုအနေနဲ့လေတော်လေးတို့ရဲ့မိသားလက်ဆောင်ကြီးတွေလက်ခံပေးပါနော်နော် 办的，办的。 ဒါပါကွယ်ဒါပါကွယ် 啊，没有别的，那哈，没有，没弄办的。看苗路表家意思，ကျွန်တော်တို့လည်းပြောချင်တာပေါ့ခမရတို့တွေအားလုံးကကျုပ်တို့ညီမလေးရဲ့ကျေးဇူးရှင်မဲ့လေဗျာဓမြတွေလက်ထက်ကနေကျုပ်ညီမလေးကိုခမရတို့ကမကဲခဲ့ခုချိန်လောက်ဆိုကျုပ်ညီမလေးဘဝတော့မတွေးဝင်စရာပါပဲဗျာ ချင်းချင်းလေးကိုညမှာပကွဲဒါလည်းကိုလည်းစိတ်တမ်းနဲ့လက်ခံလိုက်ပါဗျာကျေးဇူးတင်လို့ပါကျူပါကျမတို့လည်းရုံးကျေးဇူးတင်လို့ပါ ဟုတ်ကဲ့ပါအော်ဒါနဲ့မို့ဆိုကြီးဟိုကျွန်တော်တို့တော်မဲ့ကာလမဘယ်လောက်ဝေးသေးလဲဗျ အဲ့ဒီကားလမ်းမကြီးကတော့ဟိုကင်းတခေါ်ပေါ့နော်9တိုင်လောက်တော့လူသေးတယ်ဗျဟိုဒီရှင်းနားမှာတော့တခါတည်းကားတွေဖြတ်သွားတဲ့လမ်းမတော့ရှိပါရဲ့အဲ့ဒီလမ်းမကိုတော့ကျွန်တော်ခင်ဗျားတို့ပို့ခဲ့မယ်လေခင်ဗျားတို့တွေကိုဖြတ်သွားတဲ့ကားနဲ့ကြုံပါစေလို့ပဲကျွန်တော်ဆူတောင်းပါတယ် ရောက်ပါကျေးဇူးပါရှင်လာလာ ကျေးဇူးတင်ပါတယ်ခင်ဗျာ ဒါတော့စိတ်မတော့ပုံပေါ်မှာရှင်း ကလေကန်ကောင်းလို့ကန်လာပါကားလေးတင်လာပါ ဟာဟိုမှာဟိုစီလာ တာရမယ်နော် မရိုက်လိုက်တော့ကွာလူဝေးနားမလို့လား လေးဆိုတာလေလေးဆိုတာလေဟုတ်လားအဲ့ဒါလေးတော့မတားနိုင်ဘူး ပြေးပါလား အဲ့ဒါလေးစိတ်ချတာချင်းလေးတော့ခေါ်သွားပါလားဟဲ့လူလုံးကြောက်လို့ ကိုဝေသားပေးမယ်စီထားလိုက်ရှားစီရ လူတာတာရပါရေးကြည့်တယ်အမလေးအခုပါလေညီမလေးဟုတ်ပါဘူးနေဆောင်းကြည့်မယ် တောင်းရပါဦးစားပါမယ်စားပါမယ် လာပြီဟဲ့ချာနော် ဟုတ်လားလေတော့လေဒီကားထားတာကားတိုက်ကြသေးတော့မှာပဲဟုတ်လားလေအမေ ကားထားပါဆိုမ အမေကားထားပါဘာလဲတော့ ဒုက္ခပါပဲနေလို့လေငါဝတ်ကြည့်မယ်ငါဝတ်ကြည့်မယ်နော်တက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 ်လုံညောသေးချာတိတ်တာဘောင်းမီကွဲတာတော့ကြည့်ဆိုးတယ်ဗျ အိုးဒီမှာငါဘလို့လိုက်နေမမြင်ဘူးလားနင်မျက်နှာဟိုဘက်လဲနေလိုက်အော်ဒီဘက်ပဲနဲ့ထားတာဘလို့လွှဲမလဲတိတ်လိုက်လေ အော်ငါသိလိုက်လို့ရှိရင်လက်လွတ်လိုက်လို့ရှိရင်ငါပြုတ်ချသွားမှာပေါ့အကောင်ရဲ့ ကျွန်တော်လည်းလဲလို့မရတာ ဘာလို့လဲနင်ကတော့ ဘယ်လိုလဲဗျာဘယ်လိုလဲခင်ဗျာ ရက်စားအိုးဒုက္ခပါပဲအိုးဟာကောင်ရလို့ပြောနေတယ်လေကောင်ရက်စား ဒုက္ခပါပဲဒုက္ခပါပဲအော်ဒုက္ခပဲဒီကားကတမျိုးဝတ်ဖို့ကတမျိုးဟဲ့ ဟ
င်းသခိုးဟုတ်ကဲ့ဟုတ်ပါရဲ့ကိုကြီးမူရင်းသခိုးဖြစ်တောင်းဆွေနေကိုရင်တုတ်တန်ထုတ်ဒါခုတ်တမဲဒါ မလုပ်ပါနဲ့နော်ကိုယ်တန်တရားတွေရှင်းပါတယ်ကိုပတ်စံလိုက်ပြန်ရနေပြီရွာပြန်ပြီးကိုကြိုက်တာကိုလို့ပြီးပြီပေါ့ ဒီတိုင်းတော့မကျေနပ်နိုင်ဘူးတော့မကျေနပ်နိုင်ဘူးပြီးတော့ခိုးဖြစ်ရဲလက်ကိုအမယ် ဟုတ်ကဲ့ ရဲလက်ကိုအဆမ်မလို့ချစ်ညိုကြီးအမလေးဒီမှာသူ့လက်ကိုသာအလိုက်ဟုတ်တယ် အဲ့ဒါဆိုညနေကြည့်ပြီးထိန်းထားလိုက်တော့ငါတို့သွားပြီဟဲ့ သူမှမရှိတာဘူးသူနဲ့ငါနှစ်ယောက်တည်းသူလည်းအိမ်ထဲချစ်ဖို့ကောင်းလိုက်တာ ဟုတ်ပါပြီအဲ့ရောက်ပုတ်ပေးလိုက်မယ်နော်ကနန်းချစ်ဆန်းနှစ်ပွဲဟုတ်ပြီဟဲ့ဟိုဘက်ဝိုင်းကလက်ဖက်ရည်တစ်ခွက်နဲ့အေးတစ်ခွက်နဲ့ပေါင်းမယ်ဟလားဟုတ်ပြီအေးတစ်ခွက်လက်ဖက်ရည်တစ်ခွက်ဟုတ်ပြီအော်တော့ရှင်းလိုက်တက်ပတ်သူ့ဒါပဲနော်ပြန်ဆက်လိုက်မယ် Oh my ဟုတ် god ပြီဟုတ်ပြီဟုတ်ပြီ Oh my god အဒီ long time no see long time no see တွေ့ရတာတော့ကြာပြီ long time no see အဒီ မတွေ့ရတော့တော့ကြာပြီ ဟုတ်တယ် အော် yeah အချောင်းလမ်းနေပါလား oh I feel same to you plan ဖြစ်နေတယ် တူပဲလေ wow amazing oh amazing oh ဆိုင်ရဲ့အရန်လှနေပါလားဟုတ် လောက်ပါပေါ့ကွယ်ငါမောင်ရဲ့ idea လေ oh ငါမောင်ဆို तू ကိုအရင်လို့တောက်သေးလိုက် အမလေးအရန်ကိုလိမ်မာသွားပြီ ဒါကိုလိုချင်တာ ဒီလိုတော့မတောက်တော့ဘူး အဲ့တော့ကျွန်တော်အရင်ဖြစ်စီချင်တာဗျာ ခေါ်ပြမယ်နော် ဟုတ်ကဲ့ပါဝမ်းသာ မောင်ရေဒီမှာအာရောက်နေတယ်ဟေး ဘယ်ကောင်လဲမဟုတ်လား အဲ့ဒါကြားဘူးလို့ ဟုတ်ပေးရတယ်မယ်ဘယ်ကောင်အာရောက်တာလဲဘယ်ပြောလဲ ငါမောင်ငါမောင်ရေ ပြောတော့အရင်လိုမတောက်တော့ဘူးဆိုအရင်တိုင်းပဲနော် ဟဲ့ ဘာမဟုတ်ပါဘူး အာရောက်နေလို့ဟာမင်းတော့ပေါ့ဘူးဆိုပြီးတော့ကြွားထားလား ဖရလေ အေးလေ အရင်ကမကောင်းတဲ့ရေးတွေမတော့တော့ဘူးအခုကတတိပြဝိုင်းလေ ဟုတ်ကဲ့သေးပါ နိုင်ငံကားပြေး နိုင်ငံခြားနိုင်ငံခြား လမ်းနေတာလား လမ်းမနေမအောင်လမ်းမနေမအောင်ဒါလေးလားလားလေး ဒါလေးလား ဒါလေးလား ဟုတ်စားချင်တာစားတောက်ချင်တာတော့ကြားတလို့ပဲရှင် ဟုတ်ကျေးဇူးပါခင်ဗျာ ကြောက်တော့ရှင်မဟုတ်ဘူးလေအဲ့ဒါလေအဲ့ခါရမယ်လေငါမောင်လေနေပါနေ ရပါဟုတ်ဒါနဲ့မိသားစုတွေမစုံပါလား အော်စုံနေအကုန်လုံးရှိကြတယ်အားအကုန်လုံးရှိတယ် ခေါင်းခေါင်းလေးရောအရင်တိုင်းပဲလားပြန်ကြားသွားပြီလား ခေါက်ခေါက်လေးကအရင်တိုင်းပဲလားပြန်ကြားလားဆိုတာသိကြရင်လေဟောမကြည့်လိုက်စမ်း Wow, amazing! Amazing, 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 amazing! Surprise! I'm so surprised. Okay, wait. Wait, hold on. ခေါင်ခေါင်ဘဝမှာလေဒီတိုင်းပဲနေသွားတော့မှလားလို့ယောက်ျားပြပြတတ်တော့လေကြောက်ကြောက်ရရလေးနေပါလားယင် မလေမကြားနိုင်ပါဘူးငါလေ6တောင်မှပတ်ကြားအဲ့နေအောင်ကို6တောင်နင်ဘလောက်ရေဖြန်းဖြန်းကဘယ်တော့မှပြန်ဆုံမှာမဟုတ်ဘူး ခေါင်ခေါင်ရဲ့ပြန်ကြားလိုက်ပါနော်ခေါင်ခေါင်နော်ကြားလိုက် ဖြစ်စမ်းပါတက်တီကငါ့ကိုလာကင်တယ်ဖြစ်စမ်းပါ ခေါင်ခေါင်ရဲ့ ဝိစားရဲ့ဘယ်တော့မှပြန်မစုံမဲ့လူမစင်စားပါနဲ့ကိုလိုအမြဲတမ်းနှုတ်ပြစိမ့်ဆိုနေလူစဉ်းစားကြမှာနော် ရှင်ကတမျိုးဒီစမောင်ဘယ်ကနေဘလို့ဒီကိုရောက်လာလဲဟမ် အော်အလေးလာခင်ဗျကောင်းကောင်းရှိလေလာနေလေလာ တကယ်ပြောရလား တကယ်ပြောကိုဟာတွေ့ရကြပြီနော် အရှင်တိုင်းပဲလှနေတော့အော်လို့ပြင်းနေပါတော့ဟိုဒါနဲ့ချစ်ညိုနဲ့မမခိုင်ချစ်ညိုနဲ့မမခိုင် ဟုတ်လေသူတို့ညကတော့ပြောမနေပါနဲ့တော့အစင်ကိုပြေး ဝမ်းသာတယ်အစင်ကြီးလာဝမ်းသာတယ်လို့သိတာ အော်မလာပြီ ကာကွယ်ရပင်စားတဲ့ချီကိုချီမမခိုင်ကိုမြဲတဲ့ချီကိုချီပြိတ္တကြီးရဲ့ချီမလေးပဲချီကိုချင်းနဲ့အကုန်လုံးပဲချီကိုချီညာရဲ့ရောက်ဆုံးမိညာအောင်ကိုချီမမခိုင်ရဲ့ချီအောင်ကိုချီညာ
ချမ်းကြီးလဲလားမကလည်းလားဒီလိုညနဲ့ကိုချစ်တော့ကချစ်ပြိတ္တကြီးလဲချစ်ချစ်ကိုချစ်လဲချစ်ချစ်မမခိုင်လဲချစ်ချစ်ရင်နဲ့အလုံးချစ်ဒီလိုချစ်ကြကိုချစ်ကကြိုးသားကြတာဗျာကိုချစ်ပဲစားတတ်ချစ်ကိုချစ်နော်ကိုချစ်မမခိုင်ကိုမြဲပဲချစ်ကိုချစ်နော်ကိုချစ်ရိတ်တဲ့ကြီးနဲ့ချစ်မလေးပဲချစ်ကိုချစ်နဲ့အကုန်လုံးပဲချစ်ညာရဲ့ရောင်စုံမိညာအောင်ကိုချစ်မခိုင်ရဲ့ချစ်ရိတ်အောင်ကိုချစ်ညာတန်ဒီလေလားမကလည်းလားဒီလိုညာနဲ့ကိုချစ်တော့ကချစ်ပြိတ္တကြီးလဲချစ်ချစ်ကိုချစ်လဲချစ်ချစ်မခိုင်လဲချစ်ချစ်ရင်တဲ့အလုံးချစ်ဒီလိုချစ်ကြကိုချစ်ကကြိုးရတာပါဗျာ